နေသာသနာတော်နှစ်2555ခုကောဇာတကေ1383ခုပြာဒိုလာဇံတရနေ့ည2012ခုစနေလပိုင်း25ရက်တနင်္ဂနွေနေ့ညချမ်းခါကာလမှာရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်စောရံပိုင်းအနောက်ရပ်ကွက်စပယ်လန်းမိသားစုများရဲ့စပယ်လန်းဓမ္မယုံဆွမ်းလောင်းအသင်းကပင်စမအကြိမ်မြောက်ရှင်ရင်ကျင်းပတဲ့ဓမ္မပူဇာတရားပွဲတပည့်မှာပိသပောင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါတယ်ပိသပောင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူကြည်ညိုခွင့်ရကြတယ်ဒီတော့ပေးတပ်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့ဗာတရားဟောမှာလဲဆိုလို့ရှိရင်မေဇီမနိကေမူလရှိတဲ့အနင်ကနသုတ်တံရေအင်္ဂုတ္တရနိကေတတကနိပတ်မာလာရှိတဲ့သစိတ်တသုတ်တံရေအဲ့ဒီသုတ်တံနှစ်ခုကိုအခြေခံပြီးတော့ပေးတပ်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဦးဇင်းတို့စိတ်ထားလှမမြတ်လို့ကြသည်တဲ့စိတ်ထားကလေးတွေလှမကိုယ်ကိုဘေးကပတ်ဝန်းကျင်ကမြတ်လို့ကြတာတန်ဖိုးထားကြတာဒါကြောင့်ဒီကနေ့ညတရားကောင်းစဉ်ကိုပိသပောင်းသူတော်ကောင်းတို့မှတ်သားလွယ်စေခြင်းအကျိုးငါအဲ့ဒါလိုဥစဉ်တို့ပေးပါလေစိတ်ထားလှမမြတ်လို့ကြသည်တဲ့မိမိတို့လည်းပဲတဘာသောသူတွေရဲ့စိတ်ထားကိုပဲကြည့်ပြီးတော့အဲ့ဒီပုံကိုရဲ့တံပိုးကိုအကဲဖြတ်ကြတာပဲမဟုတ်လားမှန်ပါဗျာအေးရုပ်တွေဘလောက်ပဲလှနေနေတင့်တယ်နေနေစိတ်ထားမလှဘူးဆိုလို့ရှိရင်တံပိုးထားတဲ့သဘောမျက်နှာတဲ့သဘောရှိနိုင်ပါရဲ့လားမရှိနိုင်ဘူးလူတယောက်မှာရုပ်နဲ့စိတ်မှာစိတ်ကဗရဏကြတယ်ဆိုတာကိုဒီပေသပေါင်းသူတော်ကောင်းတို့အလုံးနားလည်လက်ခံထားကြပြီးသားတဘာသောသူတွေကိုလည်းပဲမိမိတို့ကစိတ်ထားကလေးတွေကောင်းမှစိတ်ထားလေးတွေလှမှတံပိုးထားကြမျက်နှာနှိုင်ကြသလိုမိမိကိုလည်းပဲတဘာသောပုဂ္ဂိုလ်တွေကစိတ်ထားလှမှသာလျှင်မျက်နှာနှိုင်ကြမယ်တံပိုးထားနိုင်ကြမယ်ဟုတ်လားမှန်ပါဗျာစိတ်ထားမလှဘူးဆိုလို့ရှိရင်မျက်နှာတဲ့သဘောတံပိုးထားတဲ့သဘောလေးစားတဲ့သဘောစိတ်ထဲကနက်နက်နေနေဘယ်လိုမှမရှိနိုင်ဘူးအပေါ်ရန်ဟန်ဆောင်ပြီးတော့အပြုံးနဲ့ဆက်ဆံကောင်းဆက်ဆံနေလိမ့်မယ်။သို့သောအတွင်းထဲမှာတော့တကယ်မျက်နှိုးတဲ့သဘောရှိနိုင်မှာမလား။မရှိနိုင်ဘူး။ဒါကြောင့်ပိသပောင်းသူတော်ကောင်းတို့ဒီကနေ့ညရုပ်အလှနဲ့စိတ်အလှလို့အလှနှမျိုးရှိတဲ့အနက်မှာစိတ်အလှကိုအရေးလဲကြီးတယ်။တကယ်လဲတန်ဖိုးရှိတယ်ဆိုတာကိုပုံမူပြီးတော့နားလည်သဘောပေါက်စေဖို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ဒေသနာတော်အသီးသီးတွေကကောက်နှုတ်ချက်ချပြီးတော့ပိသပောင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညစိတ်ထားလှမှမျက်နှူကြသည်လို့တရားကောင်းစဉ်ကလေးတက်ပြီးတော့ဟောပါမယ်ဟုတ်လားအဲ့တော့ဦးဇင်းတို့တရားမဟောသေးခင်မှာမြတ်စွာဘုရားကိုရှ िख ိုးပူဇော်ကြတော့ကြအောင်စို့ဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစဉ်အားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတညာတိဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံနှုတ်ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုံသိမြတ်လို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်အုပ်ကလေးတွေချီထားကြကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟတမသာနရမရလောကကရုဏဝနိသုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အိမြသောစိတ်နှလုံးလဲရှိတော်မူဝါဘိထသောပညာပိဇောတဝိဟတမောဟတမံအရဟတမတိဟုသောအယောအလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသော
သာနေရမရလောကကရောလူနေပြမသတ္တဝါအနန္တတို့ဤကြောက်တိတံတို့အလေရုပြုရာတစုရီသောဆရာသခင်လည်းဖြစ်တော်မူပါဗေထသောဂတိဝိမုဒ္ဒံဒေဝမနုဿံနိရယာနေပေတတလိရှံလာယအရှိငါတံသောဂတိရောမာလီထူသဖြင့်ကင်းလွတ်တော်မူပြီထသောသူကတံသတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါ၏ထသောဗုဒ္ဓသစ္စာလေးရပ်တရားမြတ်ကိုလက်ပေါ်တင်တာပရမများကဲ့သို့ပြတ်သားထင်ထင်သိမြင်ပေတတ်ဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိညာပရမတ္မမူယုံနံတဖျားဖြစ်ကြပါသောဖျားတပည့်တော်တို့သည်ဝဏိဝဏမကာယဝစီမနောခြေ၍သုံးလီဒွါရပနာမဖြင့်ဒုက္ခယူကျလက်ဆောင်မောကရှိခိုးဥညုပ္ပါဤမြတ်စွာဘုရားစိတ်ထားလှမမြတ်လို့ကြသည်တဲ့ဦးဇင်းတို့ဒီကနေ့ညတရားကိုအပိုင်း၃ပိုင်းလောက်ပိုင်းပြီးတော့ဟောခြင်းနေဗျာပထမပိုင်းအနေနဲ့ငါဘာပြောခြင်းလဲဆိုတော့ရုပ်ရဲ့အညစ်အကြေးစိတ်ရဲ့အညစ်အကြေးလို့အညစ်အကြေးနှမျိုးရှိတဲ့အနက်မှာစိတ်အညစ်အကြေးကင်းရင်ကင်းသလောက်လူသားတယောက်ဟာတန်ဖိုးကြီးတာပဲဆိုတာလေးကိုပြောခြင်းတယ်ဒုတိယပိုင်းမှာတော့စိတ်ရဲ့အညစ်အကြေးတွေဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးရှင်သာရိပုတ္တရာကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့အနေကနသုတ်တံကိုပြောခြင်းလေတရားရတတိယပိုင်းဏိဂုံးပိုင်းမှာတော့အဲ့ဒီစိတ်အညစ်အကြေးတွေကင်းဝေးခြင်းတယ်ဆိုရင်ဘယ်ပုံဘယ်နည်းကြိုးစားကြမလဲဆိုတဲ့နည်းလမ်းကိုပြောဖို့ဦးဇင်းတို့စိတ်ကူးထည့်ထားတယ်တရားဘယ်နှပိုင်းလဲ၃ပိုင်းပထမပိုင်းမှာစိတ်အညစ်အကြေးရုပ်အညစ်အကြေးလို့အညစ်အကြေးနှမျိုးရှိတဲ့အ ਨੇ ကစိတ်အညစ်အကြေးကင်းရင်ကင်းသလောက်လူတယောက်ဟာတန်ဖိုးကြီးတာဟုတ်လားအဲ့ဒါလို့တန်ဖိုးကြီးစေတတ်တဲ့အညစ်အကြေးတွေကိုဖယ်ခွာတော့မယ်အညစ်အကြေးတွေပယ်ရင်ပယ်နိုင်သလောက်တန်ဖိုးကြီးတယ်လို့ပြောကြပြီဆိုတော့အဲ့ဒီအညစ်အကြေးတွေဆိုတာဘာတွေကိုပြောတာလဲလို့ဒုတိယပိုင်းအနေနဲ့အညစ်အကြေးနဲ့ပတ်သက်ပြီးတော့အကျေတဝန်းပြောမှာစိတ်ကိုမလှမပဖြစ်အောင်အညစ်အကြေးတွေကအယုတ်ဆိုးအကြီးတန်အောင်လုပ်မှာကိုဗျအဲ့ဒီအညစ်အကြေးတွေကိုဖယ်နိုင်ရင်ဖယ်နိုင်တဲ့လောက်မိမိတို့ရဲ့စိတ်ကလေးတွေဟာလှပလာမှာပေါ့ဟုတ်လားအဲ့ဒါလို့အညစ်အကြေးကင်းပြီးတော့မိမိတို့ရဲ့စိတ်ဓာတ်ကလေးတွေလှပလာအောင်ဘယ်ပုံဘယ်နည်းကြိုးစားကြမလဲဆိုတာကတော့တရားရဲ့တတိယပိုင်းပေါ့နော်ဒါကြောင့်ဦးဇင်းတို့တဏှာကြီး15မိနစ်ခန့်အချိန်ယူပြီးတော့ဘိသက်ပေါင်းသူတော်ကောင်းတို့မြတ်စွာဘုရားရဲ့တရားတော်တွေကိုဆက်လက်ပြီးတော့နာယူကြည်ညိုကြရအောင်။ဦးဇင်းတို့ဘယ်ကနေစလိုက်ခြင်းလဲဆိုတော့အင်မတန်မြတ်နိုးစရာကောင်းတဲ့ဂါထာလေးတစ်ပုဒ်နဲ့စလိုက်ခြင်းလဲ။ကာယေမလံမူပေခာယစိတ်တေမလံသဒောဝတုစိတ်တေဟိနေမလီတံတောပုတိကာယောပိပုစိတောကာယေရုပ်ပိုင်းခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောမလံအညစ်အကြေးကိုဥပေခာယအရေးမပြုလျက်လျူရှု၍စိတ်တည်းစိတ်၌ဖြစ်ပေါ်၍နေသောမလံအညစ်အကြေးကိုဒောဝတုပြောင်းဆင်းအောင်တန်ရှင်းအောင်စေကြောပါလေစိတ်တည်းဟိနေမလီတန်တော်စိတ်၌အညစ်အကြေးကင်းသည်ရှိသောသူတော်ကောင်းပုဂ္ဂိုလ်သည်ပုတိကာယောပိပုတ်သောခန္ဓာပင်ရှိပါတော်လဲပူစီတော်ပူဇော်အပ်၏အင်မတန်အနှစ်သာရနဲ့ပြည့်ဝပြီးတော့အင်မတန်လည်းပဲလှပတဲ့ဂါထာလေးတပုတ်လို့ဦးဇင်းတို့မြတ်နိုးပါလေဒီဂါထာလေးကိုနော်သူကဘာပြောလဲဆိုတော့လောကကြီးမှာရုပ်အညစ်အကြေးစိတ်အညစ်အကြေးရေလို့အညစ်အကြေးနှစ်မျိုးရှိတယ်ရုပ်အညစ်အကြေးတွေကတော့ရုပ်ပိုင်းဆိုင်ရာကိုမတင့်မတယ်မသက်မရက်မလှမပဖြစ်အောင်အနှောင့်အယှက်ပြုတဲ့အရာတွေပေါ့ဗျာဟုတ်လားစိတ်အညစ်အကြေးဆိုတာကတော့စိတ်ပိုင်းဆိုင်ရာကိုမလှမပဖြစ်အောင်အယုတ်ဆိုးအကြီးတန်အောင်ပြုတဲ့အရာတွေကတော့စိတ်အညစ်အကြေးပေါ့
ဲ့လိုရုပ်ပိုင်းဆိုင်ရာအညစ်အကြေးစိတ်ပိုင်းဆိုင်ရာအညစ်အကြေးလို့အညစ်အကြေးနှစ်မျိုးရှိတဲ့အနက်ကသူကဘာပြောထားလဲဆိုတော့ကာယရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောမလတ်အညစ်အကြေးကိုဥပေက္ခာယလည်းရလျူရှု၍ရုပ်အညစ်အကြေးကိုလေးလျူရှုပြီးတော့စိတ်တည်မလန်းစဒောဝတုစိတ်၌ဖြစ်ပေါ်၍နေတဲ့အညစ်အကြေးကိုစေကြောပါလေ။ရုပ်အညစ်အကြေးကိုလေးလျူရှုပြီးတော့စိတ်အညစ်အကြေးကိုစေကြောပါလို့သူကအဲ့လိုပြောတာ။ရုပ်အညစ်အကြေးကိုဘာဖြစ်လို့လေးလျူရှုရမှာလဲဆိုတော့ဟိုတတရရရနေဖို့တော့မြတ်စွာဘုရားကအင်မတန်တိုက်တွန်းมาတယ်။ဟုတ်ရဲ့လား။အေးပညာဉာဏ်ကြီးပွားကြောင်းနေတဲ့မှာလည်းပဲမိမိရဲ့တကူရေတကာရတန့်ရှင်းရေးဆိုတာအလေးပေးပြီးတော့ဘုရားဟောပါတယ်မိမိပတ်ဝန်းကျင်မိမိနေတဲ့အိမ်မှာတန့်ရှင်းရမယ်ဒါမှမိမိရဲ့အစ္ဆဒဗဟိဒအတွင်းအပြင်မှာအကုန်လုံးတန့်ရှင်းနေပြီးခြေသေးလက်သေးတွေလှီးရမယ်ဆပင်တွေဆိုတတရရထားရမယ်အဲ့လိုမျိုးတန့်တန့်ရှင်းရှင်းနေလို့ရှိရင်ဉာဏ်ပညာပို့ပြီးတော့ပွင့်လင်းတယ်အခုဆိုလိုတာကအဲ့လိုတန့်ရှင်းရေးမလုပ်ရဘူးလို့ဆိုလိုတာမဟုတ်ဘူးရုပ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာတကယ်စင်စစ်ပြောင်းစင်အောင်ဘယ်မှလာစေချောနိုင်မှာလဲဗျဟုတ်လားသူကနည်းနည်းနည်းပြောထားလားဘာဖြစ်လို့တုံးဆိုတော့ခန္ဓာကိုယ်ကြီးကိုကစားအညစ်အကြေးတုံးကြီးပဲလေပေးတဲ့တို့တော့နားမဝေးပါဘူးဗျာဟုတ်လားခန္ဓာကိုယ်ကြီးကဘာကြီးအညစ်အကြေးတုံးကြီးနော်ဆေးရတဲ့လောက်ပဲဆေးလို့ရမှာအဲ့ဒါလို့ဆေးတဲ့ကြားထဲကပဲတရက်ကိုနှစ်ခါသုံးခါဆေးတဲ့ကြားထဲကပဲနေတိုင်းတရက်ပြီးတရက်တစ်ခါအစ်စ်အစ်စ်ပြန်ပြန်ပြီးတော့ရှိမနေဘူးလားရှိနေတယ်ကိုင်ဆေးမရတဲ့အရာတွေကိုရှိတယ်မို့လားရှိတယ်အဲ့ဒီဆေးမရတဲ့အရာတွေကိုကြတော့ဘယ်နဲ့လို့ရလေးလျူရှုထားရတာပဲဒီတိုင်းလေးလျူရှုထားရတာပဲခန္ဓာကိုယ်ဆိုတာအညစ်အကြေးတုံးကြီးပဲဟုတ်လားပြီးတော့သူကခန္ဓာကိုယ်ရဲ့အညစ်အကြေးဆိုတာမိမိတို့ကအရေးထားပြီးတော့ဆေးကြောမယ်ဆိုရင်လည်းပဲဟိုစိတ်အညစ်အကြေးကိုပြောင်းအောင်ဆေးရတာလောက်တော့အကျိုးမရှိဘူးဆိုတဲ့ရှုတော့ကလည်းပဲကြည့်လို့ရတယ်ခန္ဓာကိုယ်အညစ်အကြေးကင်းတာနဲ့စိတ်အညစ်အကြေးကင်းတာအညစ်အကြေးကင်းတာချင်းရှင်လိုက်မယ်ဆိုရင်စိတ်အညစ်အကြေးကင်းတာကအများကြီးပို့ပြီးတော့အကျိုးရှိတယ်။ဟုတ်ရဲ့လား။အဲ့ဒါလည်းပဲပိဋကတ်ပေါင်းသူတော်ကောင်းတို့နားလည်နိုင်ပါလေ။ဟုတ်လား။ရုပ်အညစ်အကြေးကင်းလို့ဖြစ်ပေါ်လာမဲ့ရလတ်။စိတ်အညစ်အကြေးကင်းလို့ဖြစ်ပေါ်လာမဲ့ရလတ်။ရလတ်ချင်းတူနိုင်မှာမလား။မတူနိုင်ဘူး။ဟုတ်လား။ခုလူတွေကရုပ်အညစ်အကြေးကြတော့အင်မတန်ဂရုစိုက်ပြီးတော့ဆေးကြောကြတယ်၊တန့်ရှင်းကြတယ်။လူမြင်တာထင်တာရှိတဲ့နေရာဆိုပို့ပြီးတော့တောင်မှတန့်ရှင်းအောင်မလုပ်ကြဘူးလား။လောက်ကြတယ်မျက်နာပေါ်ဆိုရင်ဆေးအမျိုးမျိုးနဲ့ဟုတ်လား A7 လေးနေဆိုဘောက်တွေပါတယ်ခင်အလားကုန်ပစ္စည်းတွေဆိုတာဒီအတွက်သုံးကြတာပဲမဟုတ်လားဟင်လိုအပ်တာတဲ့တောင်ပူပြီးတော့သုံးကြတယ်လို့ထင်တယ်ငွေကုန်ကြေးကြအများကြီးခံပြီးတော့ရုပ်အညစ်အကြေးကင်းဖို့ကြတော့အများကြီးမစူးစမ်းကြဘူးလားစူးစမ်းကြတယ်အညစ်အကြေးကင်းုံမျှတဲ့အာမရလို့ကိုအယောင်မျိုးစုံတောင်တင်ထားလိုက်သေးတယ်ဟင်တကကြီးဒီမိုင်းများအေးအဲ့ဒါလို့လှုပ်တော့ကြည်ကောင်းရှုကောင်းတာတော့အမှန်ပါပဲဒါကတော့ပုထုရှင်ဘဝကကြည်ကောင်းတာပေါ့ကြည်ကောင်းတာရဲ့ဟိုဘက်မှာဘာအကျိုးရှိသေးလဲလို့မေးရင်ဘာမှသိအကျိုးမရှိပါဘူးပြစ္ဆုတ်ပန်စီးပွားတန်တရားစီးပွားအဲ့ဒါလို့လေးလေးနက်နက်စဉ်းစားမယ်ဆိုရင်စိတ်အညစ်အကြေးကိုပြောင်းစင်အောင်ဆေးကြောတာနဲ့ရုပ်အညစ်အကြေးကိုပြောင်းစင်အောင်ဆေးကြောတာရက်လက်ချင်းအများကြီးမကွာခြားဘူးလားကွာခြားတယ်အဲ့ဒီတော့တရားကိုအစွန်းရအောင်လည်းမတွေးနဲ့နော်ဟိုရုပ်အညစ်အကြေးကိုလေးလျူရှုရမယ်ဆိုပြီးတော့ဘာမှမလုပ်ဘဲနဲ့ဆုတ်ဆုတ်ပဲ့ပဲ့ကြီးနေရမယ်လို့ဆိုလိုတာလားအဲ့လိုမဟုတ်ဘူးတကူကြီးတကာရတန်ရှင်းရမယ်အိမ်ပတ်ဝန်းကျင်တန်ရှင်းရမယ်ဆိုတာလိုအပ်တယ်ဆိုတာဦးဇင်းတို့စောစောကပြောခဲ့တယ်ဟုတ်လားသို့တော့တကယ်လေးလေးနက်နက်တွေးကြည့်ရင်တန်ရှင်းရေးလုပ်လို့မရတဲ့အစိတ်ပိုင်းတွေအများကြီးမရှိဘူးလားရှိတယ်ဒါကြောင့်လေးလျူရှုရမယ်အပိုင်းတွေကိုမရှိဘူးလားရှိတယ်သူ့ကိုတိတ်ဂယုမဆိုင်ပါနဲ့လို့ပြောတာသူကိုဂယုစိုက်တာတဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုဂယုစိုက်တာကအများကြီးလေးနက်ပြီးတော့အကျိုးရှိမှဖြစ်တဲ့အတွက်ကြောင့်တနည်းဖြစ်တော့လေလူတွေကထင်သာမြင်သာရှိတဲ့ရုပ်အညစ်အကြေးပြောင်းစင်ဖို့ပဲဂယုစိုက်လွန်အားကြီးနေလို့ဒီစကားကိုပြောတာလည်းဖြစ်နိုင်တာပေါ့ဟုတ်ရဲ့လားဒါကြောင့်သူကပြောတာကာယရုပ်ပိုင်းခန္ဓာကိုယ်၌မလန်ဖြစ်ပေါ်၍နေတဲ့အညစ်အကြေးကိုဥပေက္ခာယအရေးမပြုလေးလျှို့ရှု၍စိတ်တည်းစိတ်နိုင်ဖြစ်ပေါ်နေတဲ့မလန်အညစ်အကြေးကိုဒောဝတုပြောင်းစင်အောင်ဆေးကြောပါလေစိတ်မှာကန့်ညိနေတဲ့အညစ်အကြေးတွေရှိတယ်အဲ့ဒါဘာတွေကိုပြောတာလဲဆိုတော့ပိဋကတ်ပေါင်းသူတော်ကောင်းတို့ကအကျဉ်းမြင့်တော်သဘောပေါက်ကြပြီးသားအလိုဆန္ဒတွေ
မကျေနပ်မှုတွေမုန်းတီးမှုတွေဆက်ဆုပ်မှုတွေဟုတ်လားပြိုင်ဆိုင်မှုတွေမနာလိုမှုတွေဝန်တိုမှုတွေဟုတ်လားအဲ့ဒါလိုစိတ်ရဲ့အညစ်အကြေးတွေမြောင်များစွာရှိတယ်ဆိုတာပေသပေါင်းသူတော်ကောင်းတို့သိတယ်နော်အေးအဲ့ဒီစိတ်အညစ်အကြေးတွေကိုကြတော့ဂရုစိုက်ပြီးတော့မလုပ်ကြရမယ်ဆေးကြောကြရမယ်ဆေးကြောကြရမယ်အဲ့ဒါလိုများစိတ်ရဲ့အညစ်အကြေးကိုဂရုစိုက်ပြီးတော့အဓိကအနေထားပြီးတော့ပြောင်းစင်အောင်ဆေးကြောနိုင်ကြမယ်ဆိုလို့ရှိရင်သူကပြောထားတယ်စေတေဟိနေမလီတန်တော်ဗုဒ္ဓကာယောပိပူဇိတောစေတေဟိနေမလီစိတ်၌အငြိကြေးကင်းသည်ရှိသောတန်တော်သူတော်ကောင်းသည်ဗုဒ္ဓကာယောပိပုံသောခန္ဓာပင်ရှိပါတော်လဲပူဇိတောပူဇောအဤစိတ်ကိုအငြိကြေးကင်းအောင်များလုံနိုင်ကြမယ်ဆိုလို့ရှိရင်တဲ့ပုတ်နေတဲ့ခန္ဓာကိုယ်ကြီးပင်ဖြစ်ပါတော့လေပဲအဲ့ဒီတတ္တဝါဟာအဲ့ဒီပုဂ္ဂိုလ်ဟာပူဇော်တိုက်တယ်စိတ်အညစ်ကြေးကင်းရင်ကင်းသလောက်တန်ဖိုးကြီးတယ်လို့ဆိုလိုတာဟုတ်ရဲ့လားစိတ်အညစ်ကြေးကင်းရင်ကင်းသလောက်တန်ဖိုးကြီးတယ်ဒီတော့လောကကြီးမှာတန်ဖိုးအကြီးဆုံးပုဂ္ဂိုလ်ဟာဘယ်သူလဲလို့မေးရင်ဘိသက်တို့မှာဖြေဖို့အရန်တဲ့ရှိပေးသားတန်ဖိုးအကြီးဆုံးပုဂ္ဂိုလ်ဟာဘယ်သူလဲမြတ်စွာဘုရားဟုတ်လားမြတ်စွာဘုရားမှာစိတ်အငြိကြေးကင်းလိုက်တာယဟန္တာတွေမှာလည်းပဲစိတ်အငြိကြေးလုံးဝမရှိတော့ဘူးသို့တော့မြတ်စွာဘုရားကြတော့စိတ်အငြိကြေးကင်းတာကယဟန္တာတွေတဲ့တောင်ပူပြီးတော့ထူကြတယ်ဘယ်လိုထူကြတာလဲဆိုတော့ဝါသနာပါပယ်လိုက်တာဘဝဘဝကဆွဲလာတဲ့ဝါသနာနဲ့တကွစိတ်အငြိကြေးကိုပယ်တာမြတ်စွာဘုရားကယဟန္တာတွေကြတော့စိတ်အငြိကြေးကိုပယ်တော့ပယ်တယ်သို့တော့ဝါသနာကျန်းနေတယ်ဒါကြောင့်ရှင်ပြိလိဏဝိသရုကြည့်ပါလားဟုတ်လားဟဲ့သူယုတ်သူယုတ်လို့ခေါ်ခဲ့တဲ့ဘဝပေါင်းများတော့ယဟန္တာဖြစ်တဲ့ဒီဘဝမှာတော့မှလူတွေတိုင်းဟဲ့သူယုတ်သူယုတ်လို့မခေါ်ဘူးလားသူဝါသနာကိုပါဖြစ်နေလေမစွန့်နိုင်ဘူးဒါကြောင့်မြတ်စွာဘုရားဒီလောကမှာတန်ဖိုးအကြီးဆုံးဘာပြုလို့လဲစိတ်အညစ်အကြေးတွေကိုဝါသနာနဲ့တကွာပြောင်းရှင်းတန့်ရှင်းအောင်ဆေးကြောတော်မူနိုင်လို့မြတ်စွာဘုရားဒီတန်ဖိုးအကြီးဆုံးမြတ်စွာဘုရားပြီးရင်ပိစေကဗုဒ္ဓပိစေကဗုဒ္ဓပြီးရင်အဂံသာဝကမဟာသာဝကဟုတ်လားနောက်ယဟန္တာအနာဂံသကရာဂံသောတပံကလျာဏပုထုဇဉ်လူတွေရဲ့တတ္တဝါတွေရဲ့အဆင့်အနှိမ့်အမြင့်ကိုအောက်ဆင့်ချလာတာနော်ဟုတ်လားဟောသောတပံဆိုလို့ရှိရင်စိတ်ရဲ့အညစ်အကြေးကိုဘာနဲ့ဘာနဲ့ပယ်ထားလဲတက္ကာယဒိဋ္ဌိရဲ့ဝိရှိကိစ္ဆာရဲ့သူအမြင့်ပြတ်ပယ်ထားတယ်ငါငါငါလို့ဆွဲလန်းတဲ့အညစ်အကြေးသူ့မှာမရှိဘူးဘုရားတရားတန်ခါရဲ့အပေါ်မှာယုံမတန်တရားဖြစ်တဲ့အညစ်အကြေးမရှိတော့ဘူး။ဒါကြောင့်သောတာပန်ဒီအရိယတန်ခါစရင်ဝင်ပြီးတော့ယရဏထိုက်တယ်။သူ့ထက်ပိုပြီးတော့အညစ်အကြေးတွေကိုပယ်နိုင်တယ်။တဂရာကံကြတော့ပါအောင်လုပ်တာပေါ့ဗျာ။အနာကံကြတော့ကာမရာဂဗျာပါဒအကုန်လုံးသူပယ်လိုက်ပြီ။အဲ့တော့သူပိုပြီးတော့တန်ဖို့တက်မလာဘူးလား။တက်လာတယ်။ယဟန္တာဖြစ်သွားပြီဆိုတော့ကိလေသာအညစ်အကြေးစိတ်အညစ်အကြေးတွေလုံးဝပါလေမရှိတော့ဘူး။အဲ့တော့ယဟန္တာဆိုလို့ရှိရင်တကက်ဒက္ခိနေယနော်မြတ်သောအလှကိုခံလိုက်တယ်တကက်ကိုအလှခံပုဂ္ဂိုလ်အမျက်ဆုံးဖြစ်သွားတာယဟန္တာနော်အဲ့ဒါတဲ့တရှင်တဲ့အစင်မောင်းများစွာတက်လိုက်တော့နောက်ဆုံးမြတ်စွာဘုရားရောက်သွားတယ်မြတ်စွာဘုရားသည်စိတ်အငြိအကြီးကင်းစင်တဲ့နေရာမှာနံပါတ်1မို့လို့ဘုရားသည်လောကကြီးမှာအမျက်ဆုံးတန်ဖိုးအရှိဆုံးဖြစ်ရတယ်ဒါကြောင့်မို့ဦးဇင်းတို့မြတ်စွာဘုရားပရိနိဗ္ဗာန်စံဃာနီးဝိလူဝရာမှာသတင်းသုံးတော့အာယုသင်္ခါရလွတ်တယ်ဆိုတာပိသတို့ကြားဖို့ပါတယ်နော်အသက်ကိုရှေးအောင်ဟိုဂရုစိုက်တဲ့ဖလားသမပတ်တွေသူမဝင်စားတော့ဘူးပေါ့ဗျာအဲ့ဒီမှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်မှာသွေးဝန်းသွန်တဲ့ယောဂဝေဒနာတွေကပ်ရောက်ပြီးတော့မလာဘူးလားလာတယ်အဲ့ဒီမှာသွေးဝန်းသွန်တဲ့ယောဂဝေဒနာကပ်ရောက်လာတော့တရားမင်းကလာပြီးတော့ပြုစုတာဗျာမြတ်စွာဘုရားရဲ့ခြေတော်ကလေးတွေလာပြီးတော့အမြဲတမ်းနှိပ်ပေးတယ်ခြေစုပ်လက်နဲ့ပြုတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကတင်တဲ့ကြားတဲ့တင်းတို့နဲ့တည်းဟာတို့လူတွေရဲ့အနှံ့ကိုယူဇနာပေါင်းများစွာကစပြီးတော့မခံနိုင်ဖြစ်တယ်မို့လားဘယ်နဲ့ကြောင့်လာပြီးတော့ဒီလိုပြုစုရတာလဲပူဇော်ရတာလဲမျက်နှိုးရတာလဲတံပိုးထားရတာလဲအဲ့တော့ကြားမင်းကဘာပြောလဲဆိုတော့မြတ်စွာဘုရားတဲ့မြတ်စွာဘုရားရဲ့သီလရည်နဲ့တမာရည်ရည်နဲ့ပညာရည်နဲ့တနည်းအားဖြင့်အညီအကြေးကင်းတော်မူခြင်းဒီဟူသောအကြောင်းကြောင့်ဖြစ်တော်မူလာတဲ့ဒီသူတော်ကောင်းရင်နဲ့နေဟာတပည့်တော်တို့နဲ့တည်းအဖို့အင်မတန်တန်ဖိုးကြီးပါတယ်အင်မတန်လည်းမျက်နှိုးပါတယ်အင်မတန်လည်းနှစ်ချိုက်ပါတယ်ဒီရင်နဲ့ကိုဒါကြောင့်ဘုရားတပည့်တော်ပြုစုပေးရစေဆိုပြီးတော့
ယေရှုဝါဘုရားရဲ့မစင်အိုးကိုခေါင်းနဲ့ရွတ်တာတဲ့တရားမင်းကဟုတ်လားဒီမြင်လူတွေကိုလက်နဲ့တောင်အထီးခွင့်မပေးဘူးတဲ့တရားမင်းကဟုတ်လားယေရှုဝါဘုရားရဲ့မစင်အိုးကိုခေါင်းနဲ့ရွတ်ပြီးတော့သွန်တာစွန့်တာအဲ့ဒါလိုယေရှုဝါဘုရားကိုပြုစုတာယေရှုဝါဘုရားယောဂဝိဒနာတွေအကုန်ကင်းသွားပြီးဆိုမှတရားတာဝန်ထမ်းတဲ့ပြည်ကိုပြန်လာအဲ့ဒီမှာယဟန်တော်တွေကယေရှုဝါဘုရားကိုရှောက်တာအံ့ဩစရာကောင်းနေတရားမင်းနှစ်စည်းစိမ်ကိုမခံစားဘဲနဲ့မြတ်စွာဘုရားကိုလမ်းပြီးတော့ပူဇော်တာပြုစုတာယူရတာအဲ့ဒီမှာမြတ်စွာဘုရားကဒီသူတော်ကောင်းယနေ့နေဟာနှစ်တေကတောင်မှမျက်နှိုးရတယ်ဆိုတဲ့အတိပ္ပယ်နဲ့သူတော်ကောင်းနေနဲ့ပေါင်းတင်ရကျူးသူယုံမာနေနဲ့ပေါင်းတင်ရခြင်းရဲ့အပြည့်အဲ့ဒီမှာဓမ္မပဒမှာဟောပါတယ်ပြောလို့ရင်းကတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်တည်လည်းပဲ32ခုထာတာတို့ဖြင့်တိရှောက်ထားတဲ့အတွက်ကြောင့်ဝက်ကလေးကိုဟောတာမကြဘူးလားတင်ငါရဲ့ပုတ်သောခန္ဓာကိုယ်ကိုကြည်နေသောအဖြစ်တင့်မှာဘာအကျိုးရှိမှလဲလို့မြတ်စွာဘုရားဟောတာကြားဦးတယ်မဟုတ်လားအေးဒါပေမဲ့လို့မြတ်စွာဘုရားမှာစိတ်ရဲ့အညစ်အကြေးကင်းဝေးတဲ့အတွက်ကြောင့်လူနဲ့ပြမှာတတဝါမှန်သမျှတို့ရဲ့ပူဇော်အထူးကိုပါလေခံတိုက်တယ်ဓာလေးကိုပေးသက်ပေါင်းသူတော်ကောင်းတို့ကခေါင်းထဲမှာစဉ်းစားပြီးတော့ဩအညစ်အကြေးကင်းရင်ကင်းသလောက်မျက်နှိုးတိုက်တာကိုအညီအကြီးကင်းရင်ကင်းသလောက်ပူဇော်တိုက်တာကိုလို့သဘောပေါက်လို့မရဘူးလားအေးအညီအကြီးဆိုတာဘာအညီအကြီးကိုဆိုလိုတာလဲစိတ်အညီအကြီးကိုဆိုလိုတာစိတ်အညီအကြီးကင်းရင်ကင်းသလောက်တန်ဖိုးကြီးတယ်စိတ်အညီအကြီးထူရင်ထူသလောက်တန်ဖိုးမရှိဘူးဒါကြောင့်မိမိတို့ရဲ့ဘဝကိုတန်ဖိုးကြီးနေတယ်ဆိုရင်စိတ်ရဲ့အညီအကြီးတွေကိုတရားဘာဝနာတည်းဟူသောရည်စင်ရည်အေးဖြင့်မလုပ်ပြရမလဲချေကြောရမယ်တေလာရည်စင်တမာတိရည်စင်ပညာရည်စင်လို့ပြောမယ်ဆိုရင်လည်းပြောလို့မရဘူးလားအေးအဲ့ဒါလို့မြတ်စွာဘုရားရဲ့ဒေသနာတော်နီလန်ကြကြမိမိတို့ရဲ့စိတ်မှာတန်တရာတခွင်ကဒီကနေ့တည်းအောင်ဆွဲကတ်နေတဲ့စိတ်ရဲ့အညစ်အကြေးတွေကိုမိမိတို့ချေကြောနိုင်မယ်ဆိုရင်ချေကြောနိုင်သလောက်မိမိတို့ရဲ့တန်ဖိုးတွေဟာတက်မလာပေဘူးလားတက်လာမယ်ဒါကြောင့်ဦးဇင်းတို့တရားရဲ့ပထမပိုင်းအနေနဲ့စိတ်အညစ်အကြေးကင်းရင်ကင်းသလောက်တန်ဖိုးကြီးပါတယ်ဆိုတာလေးကိုပေးသက်ပေါင်းသူတော်ကောင်းတို့နားလည်သဘောပေါက်ပြီးတော့မိမိတို့ရဲ့ဘဝမှာတန်ဖိုးရှိတဲ့ရှိအောင်မကြိုးစားသင့်ဘူးလားကြိုးစားသင့်ပါအေးတန်ဖိုးရှိအောင်ကြိုးစားလို့တန်ဖိုးတွေရှိလာပြီလဲဆိုရောတန်ဖိုးကြီးလေဘေးကမျက်နှိုးလေပါဘေးကမျက်နှိုးကြတဲ့မေတ္တာတွေစေတနာတွေအဲ့ဒါလို့ဘေးရဲ့တန်ဖိုးထားမှုကိုရရင်ကိုယ်လည်းပဲနေရတာဘဝမှာအနှစ်သာရရှိတယ်လို့ပြောလို့မရဘူးလားရတယ်ဟုတ်လားဒါကြောင့်ဦးဇင်းတို့အညစ်အကြေးနှမျိုးရှိပါတယ်ရုပ်အညစ်အကြေးစိတ်အညစ်အကြေးရုပ်အညစ်အကြေးကိုလေးလူရှုပြီးတော့စိတ်အညစ်အကြေးကိုဆေးကြောပြီးတော့စိတ်အညစ်အကြေးကင်းကြပြီးရှုရင်ပုတ်သောခန္ဓာပင်ဖြစ်တော်လဲပင်ပူဇော်ခြင်းကထိုက်ပါတယ်လို့ဒီဂါထာလေးမျက်နှိုးစရာမကောင်းဘူးလားကောင်းတယ်ဟုတ်လားကာယမလံမူပိခာယစိတ်တိမလံစဒောဝတုစိတ်တိဟိနေမလေတံတော်ပုတိကာယောပိပူဇိတောလို့တရားရဲ့ပထမပိုင်းဒီကထာလေးပြီးကြရအောင်ဟုတ်လားအေးတရားရဲ့ဒုတိယပိုင်းစိတ်အညစ်အကြေးဆိုတာဟာဘဝမှာအင်မတန်အရေးပါတဲ့အခန်းကဏ္ဍကနေကိုယ့်ဘဝကိုချေလဲနေတယ်ဆိုတာကိုပေးသက်ပေါင်းသူတော်ကောင်းတို့သဘောပေါက်ကြတယ်နော်အေးအဲ့ဒီတော့ဒီအညစ်အကြေးဆိုတာနဲ့ပတ်သက်ပြီးတော့ပေသပေါင်းသူတော်ကောင်းတို့ကြည်ကြည်ပြန့်ပြန့်နားလေသဘောပေါက်ကြရအောင်ဦးဇင်းတို့မေဇိမဘာနာတပါဠိတော်မူလဘာနာတပါဠိတော်မှာလာရှိတဲ့အနင်္ဂဏသုတ်တံဆိုတာကိုပြောကြည့်ရအောင်အနင်္ဂဏနအင်္ဂဏအင်္ဂဏဆိုတာကအညစ်အကြေးပဲနဆိုတာကမရှိတာအညစ်အကြေးကင်းတာဟာဘယ်လိုလဲဆိုတာလေးကိုပြောပြတာတနည်းဖြင့်လည်းပဲအညီအကြီးနဲ့ပတ်သက်ပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးဉာဏ်ကြီးမားစွာဖြင့်ဟောကြားခဲ့တာဟုတ်လားအေးဒီသုတ်တန်လေးကိုဦးဇင်းတို့စပြီးတော့ပြောကြည့်ရအောင်အခါတစ်ပါးမှာရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလံကိုရောမြတ်ကြီးတရားဆွေးနွေးကြတယ်ပဲဆိုကြပါစို့ဟုတ်လားအဲ့ဒီမှာရှင်သာရိပုတ္တရာကယဟန်နေကိုဟောတာဘေးမှာလည်းပဲရှင်မောဂ္ဂလံကိုရောမြတ်ကြီးလည်းရှိတယ်ပေါ့ယဟန်နေကိုဘာဟောလဲဆိုတော့ငါရှင်တို့တဲ့လောကမှာပုဂ္ဂိုလ်၄မျိုးရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့ကို့မှာအညစ်အကြေးတွေရှိနေတာကိုရှိနေပါတယ်လို့သ
ကိုမအညစ်ကြီးတွေရှိနေတာတွေကိုရှိနေပါတယ်လို့မသိတဲ့ပုဂ္ဂိုလ်ကတယောက်တည်းအညစ်ကြီးရှိတာကိုတည်တဲ့လူရဲ့မတည်တဲ့လူရဲ့နှစ်ယောက်ရှိပြီနော်နောက်ကိုမအညစ်ကြီးမရှိတာကိုမရှိဘူးလို့တည်တဲ့လူကတယောက်မအညစ်ကြီးမရှိတာကိုမရှိဘူးလို့မတည်တဲ့လူကတယောက်တည်းပေါင်းလိုက်တော့ဘယ်နှစ်ယောက်လဲ လေးယောက်အညစ်ကြီးရှိတာကိုရှိတယ်လို့မတည်တဲ့လူကတယောက်တည်တဲ့လူကတယောက်အညစ်ကြီးရှိနေတာတွေကိုရှိတယ်လို့အညစ်ကြီးရှိတာကိုရှိတယ်လို့မတည်တဲ့လူကတယောက်တည်တဲ့လူကတယောက်အညစ်ကြီးမရှိတာကိုမရှိဘူးလို့မတည်တဲ့လူကတယောက်တည်တဲ့လူကတယောက်အဲ့ဒါလို့လေးယောက်ရှိတဲ့နေရာမှာတဲ့အညစ်ကြီးရှိတာကိုရှိတယ်လို့မတည်တဲ့လူထက်တည်တဲ့လူကပုံမြတ်တယ်တဲ့ဟော အညစ်ကြီးကိုမှရှိနေတာကိုရှိတယ်လို့မသိတဲ့လူထက်တည်တဲ့လူကပိုပြီးတော့မြတ်တယ်တဲ့။ဘာဖြစ်လို့လဲတဲ့အဲ့ဒီမှာရှင်မာမောက္ကလံကမေးတယ်။မေးတော့ငါရှင်တဲ့ကိုအညစ်ကြီးမရှိတာကိုအညစ်ကြီးရှိတာကိုရှိတယ်လို့မသိဘူးဆိုလို့ရှိရင်တဲ့အဲ့ဒီအညစ်ကြီးတွေကိုသူပြောင်းအောင်ဆေးဖို့ကြိုးစားမှာမဟုတ်ဘူးတဲ့။သူ့ကိုယ်သူမကောင်းလို့မကောင်းမှမသိပဲကိုဗျ။ဟုတ်လား။သူ့မှာအညစ်ကြီးတွေ
မကြိုးစားဘူးဥပမာဘာနဲ့တူလို့ဆိုဘာနဲ့တူလဲဆိုလို့ရှိရင်တဲ့ဟိုဈေးထဲကနေပြီးတော့ညစ်ထင်းနေတဲ့ကြီးကွက်တစ်ခွက်ကိုဝဲလာဈေးထဲကနေဝဲလာအဲ့ဒါညစ်ပေးနေရောကြီးကွက်ကလေးကအဲ့ဒါအိမ်ရောက်တော့သုံးလည်းမသုံးဘူးအဲ့ဒါလေးကိုပြောင်းအောင်လည်းမတိုင်ဘူးပြီးတော့ပြစ်ချင်ရင်ပြစ်ထားလိုက်တယ်အဲ့ဒီခွက်ကလေးကိုဟောအဲ့ဒါလို့ဆိုရင်ဒီကြီးကွက်လေးဟာပူးပြီးတော့သာညစ်သွားစရာအကြောင်းရှိတယ်ဟုတ်လားအဲ့ဒါလို့ပဲတဲ့ကို့မှာအညစ်အကြေးရှိတာကိုရှိတယ်လို့မသိတဲ့ပုဂ္ဂိုလ်ဟာကြာလေအညစ်အကြေးတွေထူပြီးတော့ຢາກດໍດາໂມຫະမກင်းແມ່ແນ່ເຕຍຫຼິເມແດ່ອັນນີ້ປົກກູຫົກຫຼາອີ່ອັນອັນປະຖະມະປົກກູເນາະດຸດຕິຍະປົກກູຈະເດອະຍິດຈີ້ຊິດາກູຊິເດໂລຕີແດລູອັນນີ້ປົກກູຈະເດບາແລ້ຊໍເດກູມາອະຍິດຈີ້ຊິດາກູຊິເດໂລຕີແດອັດເຈົ້າອໍດາດີກູງາປ່ຽນອອງສິນອອງຊີຈົ້ມມາດາດີຫາງາອັດເດດຸກຂະຍောက်ຈົ້ງເຕຍຫຼິປູລອງຈົ້ງເຕຍຫຼິຊິນແຍຈົ້ງເຕຍຫຼິໂລນ້າແລະປີດໍດີອະຍິດຈີ້ກູຕູຊີຈົ້ມຜູ້ຈູຊາມາເບແດອັນດີ້ຈູຊາບາມຍາດໍတနေ့အညီအကြီးပြောင်းပြီးတော့ရံကဒေါသမောဟကင်းပြီးတော့တေမယ်တဲ့အဲ့ဒီလူသူတော်ကောင်းဘုရားနဲ့တေမယ်ပေါ့ဥပမာဘာနဲ့တူလဲဆိုတော့ဈေးကနေပြီးတော့ညစ်ပေးနေတဲ့ခြေခွက်ကလေးဝဲလာဟုတ်လားအိမ်ရောက်တော့အော်ခြေခွက်ကလေးကလည်းညစ်လိုက်တာညစ်မှန်းသိတယ်နော်ညစ်မှန်းသိတော့အဲ့ဒီခြေခွက်လေးကိုပြောင်းစင်အောင်ပုတ်တိုက်တယ်ဆေးကြောတယ်ပြီးတော့အဲ့ဒီခြေခွက်လေးကိုမကြမကြအသုံးပြုတယ်ပြီးတော့ပြစ်ချင်ရပြစ်မထားဘူးအသုံးပြုရင်လဲမှန်ကောင်တာလေးနဲ့ဗီယိုလေးနဲ့ထည့်ထားတယ်ဆိုရင်အဲ့ဒီခြေခွက်ကလေးဟာငါကိုယ်တုံးကလူညစ်ပေပါအောင်မလားမညစ်ပေတော့ဘူးတန်ရှင်းမယ်တဲ့ဥပမာလေးနဲ့ပြောတာနော်ရှင်သာတိဗုဒ္ဓတာကဟောဒါအညစ်အကြေးရှိတာကိုရှိတယ်လို့မသိတဲ့လူနဲ့သိတဲ့လူဒါကြောင့်သိတဲ့လူကမြတ်တယ်တဲ့နောက်အညစ်အကြေးမရှိတာကိုမရှိဘူးလို့မသိတဲ့လူနဲ့သိတဲ့လူအဲ့ဒါလာမှလည်းပဲဘယ်သူကမြတ်လဲသိတဲ့လူကမြတ်တယ်ဘာဖြစ်လို့လဲဆိုတော့အညစ်အကြေးမရှိတာကိုမရှိဘူးလို့မသိတဲ့လူဟာသူကသူကောင်းလို့ကောင်းမှမသိတဲ့အတွက်ကြောင့်ဒီကောင်းတာလေးကိုသူစောင့်ရှောက်မှမဟုတ်ဘူးဟုတ်လားဒီကောင်းတာလေးကောင်းမှမသိတော့တန်ဖိုးထားရကောင်းမှလည်းသူသိမှမဟုတ်ဘူးမသိတဲ့အတွက်ကြောင့်သူဘာလို့မလဲဆိုတော့ဒီတိုင်းပဲမိမိရော်ရော်ပေါ့ပေါ့ဆာဆာနေပြီးတော့တင့်တယ်တဲ့သူဘာနမိတ်တွေအာယုံပြုတ်ပြီးတော့ဆွဲလန်းတဲ့ຢာကတွေဖြစ်မဲ့မကျေနပ်တဲ့ဒေါသတွေဖြစ်မဲ့တွေးဝေမိုက်မဲတဲ့မောဟတွေဖြစ်ပြီးတော့ຢာကဒေါသမောဟတွေနဲ့သူတည်ရလိမ့်မယ်တဲ့သူကောင်းတာကိုကောင်းမှန်းသူမသိတာသူမထိန်ထားနိုင်ဘူးပေါ့နော်ဥပမာဘာနဲ့တူလဲဆိုတော့ဈေးကနေပြီးတော့အင်မတန်တန့်ရှင်းပြောင်းဝင်းနေတဲ့ခြေခွက်ကလေးဝဲလာတယ်ဟုတ်လားဒီခြေခွက်ကလေးကပြောင်းနေတယ်အဲ့ဒါအိမ်ရောက်တော့တံပိုးထားရကောင်းမှမသိဘူးပြောင်းစင်းနေတာကိုခရူလည်းမဆိုင်မိဘူးအဲ့ဒါတုံးလည်းမတုံးဘူးစောင့်လည်းမစောင့်ရှာဘူးပြစ်ချင်ရပြစ်ထားလိုက်တော့ကြာတော့ခြေခွက်ကလေးကအညိတွေပါတွေတင်းပြီးတော့ပေးရေပွားပြီးတော့အညိအကြီးအထက်ထက်နဲ့ဒီလိုဆုပ်ဆုပ်ပဲ့ပဲ့ဖြစ်နေတာဟုတ်လားအဲ့ဒါလိုပဲအညိအကြီးကင်းတာကိုကင်းနေလို့မသိတဲ့လူဟာအညစ်အကြေးတန်းလန်းနဲ့သိရလိမ့်မယ်။တချို့မယ်နော်။ဟိုတန်တရာကကောင်းခဲ့တော့လေ။မူရင်းကိုကဆလောဘဒေါသနေတဲ့လူတွေမရှိဘူးလား။ရှိတယ်။အဲ့လိုလူတွေဟာကိုယ့်ကိုယ်ကိုစောင့်ရှောက်ဖို့ကောင်းတယ်နော်။ငါသည်ဘဝဘဝကပါရမီတွေကြီးခဲ့လို့
လောဘဒေါသမောဟနေခဲ့တာဒါလေးကိုဆက်ပြီးတော့ထိမ့်သိမ့်မယ်ပူပြီးတော့နေတဲ့နေအောင်ကြိုးစားမယ်လို့ဒီလိုမရှိသင့်ဘူးလားရှိသင့်တယ်အေးအညစ်အကြေးမရှိတာကိုမရှိဘူးလို့သိတဲ့ပုဂ္ဂိုလ်ကြတော့ဩငါမဲ့အညစ်အကြေးကင်းတယ်အားရစရာကောင်းတယ်ဝမ်းသာစရာကောင်းတယ်အညစ်အကြေးတင်ရင်ငါဒုက္ခရောက်မယ်လို့သူတန်ဖို့သူနားလည်ပြီးတော့သူအညစ်အကြေးကင်းမှုကိုဆက်ပြီးတော့ထိမ့်မထားမိဘူးလားထိမ့်ထားမယ်ဥပမာရေကနေပြီးတော့အင်မတန်တန်ရှင်းတောက်ပြောင်တဲ့ကြေးကွက်ကလေးဝဲလာတယ်ဝဲလာတော့အိမ်ကျောက်ကြီးအော်ကြေးကွက်ကလေးကလှလိုက်တာတန်ရှင်းလိုက်တာဒါလေးကိုငါသုံးမယ်ပြီးရင်လည်းပဲပြောင်းစင်နေအောင်ပုတ်တိုက်မယ်ကောင်းကောင်းမွန်မွန်သိမ့်ထားမယ်ဆိုရင်ဒီကြေးကွက်ကလေးဟာအင်မတန်တန်ရှင်းတောက်ပပြီးတော့မနေပြီဘူးလားနေမယ်အဲဒါလိုပဲတဲ့ကိုအညစ်အကြေးမရှိတာကိုမရှိဘူးလို့သိရမယ်သိတယ်ဆိုလို့ရှိရင်မသိတဲ့လူထက်မြတ်တယ်ဒါအညစ်အကြေးရှိခြင်းမရှိခြင်းနဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်တွေကိုအဲ့လိုခွဲပြတာရှင်သာရိပုတ္တရာကအဲ့လိုခွဲပြရင်းနဲ့ဗာဆက်ပြောတော့ဆိုတော့ရှင်မမောက္ကလံကမေးတာငါရှင်နဲ့သင်ကအညစ်အကြေးအညစ်အကြေးနဲ့ပြောတယ်ကောဒီနေရာမှာအညစ်အကြေးဆိုတာဘာကိုပြောတာလဲတဲ့ဟောဒီကြမ်းမမေးတာနော်အညစ်အကြေးဆိုတာဘာကိုပြောတာလဲတဲ့အဲ့ဒီမှာအညစ်အကြေးရဲ့အဓိပ္ပာယ်ကိုရှင်သာရိပုတ္တရာကိုတော်မြတ်ကြီးဖွင့်ပြတာဥစဉ်ကအင်မတန်သဘောကျတယ်ဦးဇင်းတို့ယဟန်နေအတွက်အဓိကဖွင့်ပြတာပေါ့လေသို့တော်လူတွေလည်းပဲတတိထားစရာကောင်းတဲ့စကားတွေပါတယ်ဟုတ်လားအဲ့ဒီမှာဘာပြောလဲဆိုတော့ငါရှင်တဲ့အညစ်အကြေးဆိုတာဘာပြောတာလဲဆိုလို့ရှိရင်အလိုဆိုးကြောင့်ဖြစ်ပေါ်လာလို့အဲ့ဒီအလိုဆိုးတွေမပြည့်ဝလို့စိတ်ထဲမှာမကြည်နှက်ခြင်းကောပနဲ့မနှစ်သက်နိုင်ခြင်းအပစ္စယတရားတို့စီအဲ့ဒါစိတ်ရဲ့အညစ်အကြေးပဲတဲ့ဒါအချင်းချုပ်ကလေးပြောလိုက်တာနော်ဟိုမလိုချင်တဲ့မလိုချင်တိုက်တဲ့အရာတွေကိုလိုချင်တာမဟုတ်တာတွေကိုလိုချင်တာအဲ့ဒါကိုအလိုဆိုးလို့ခေါ်တယ်အဲ့ဒီအလိုဆိုးတွေမိမိမှာနှိမ့်ဆက်နေလို့အဲ့ဒီအလိုဆိုးတွေကမပြည့်ဝတဲ့အခါကျတော့ကိုလိုချင်တာမရတော့စိတ်ထဲမှာမကြည်နပ်ကိုမလိုချင်တာကြီးရတော့စိတ်ထဲမှာမနှစ်သက်အဲ့ဒါလို့အလိုဆိုးတွေမပြည့်ဝလို့မကြည်နပ်ခြင်းမနှစ်သက်ခြင်းဆိုတဲ့တရားတွေဟာစိတ်ရဲ့အညစ်အကြေးအင်္ဂဏတရားတွေပဲတဲ့ဟုတ်လားအေးအဲ့ဒီမှာသူကဆက်ပြီးတော့အညစ်အကြေးဆိုတာလေးကိုသဘောပေါက်အောင်ပြောပြတယ်ပိသတ္တယဟန်တော်တွေနဲ့သက်ဆိုင်နေတဲ့အတွက်ကြောင့်နည်းနည်းလေးသီးခံပြီးတော့နားထောင်ကြည့်နော်ဘာပြောလဲဆိုတော့ယဟန်တစ်ပါးဟာတဲ့အာဘတ်သင့်တယ်ဆိုကြပါစို့အပြစ်တစ်ခုကိုကျူးလွန်မိတယ်ဆိုကြပါစို့အဲ့ဒါကိုဘေးကယဟန်တွေကသိသွားလို့ရှင်ရှက်စရာကောင်းတယ်လေအဲ့ဒါကိုအဲ့ဒီယဟန်အာဘတ်သင့်တဲ့ယဟန်ကဘယ်လိုအောက်မိလဲဆိုတော့ငါအပြစ်တွေလုံးမိပြီငါအပြစ်တွေရှိတာကိုဘေးကယဟန်နေမသိရင်ကောင်းလေစွာလို့တန်တရတဲ့အပြစ်ရှိတာကိုအပြစ်ရှိတယ်လို့ဗါလဲမသိသေးခြင်းဘူးအပြစ်မရှိတဲ့လူလို့ပဲသိသေးခြင်းတာအဲ့ဒါတရားလားမတရားဘူးကိုမကောင်းရင်ဆိုမကောင်းဘူးပေါ့ဗျဟုတ်လားကိုမကောင်းတာကိုသူများမသိသေးခြင်းဘူးကောင်းတယ်လို့ထင်စေခြင်းတာအဲ့ဒါဗါလဲအလိုဆိုးအဲ့ဒါအလိုဆိုးနော်တခိုင်းမိုင်းများအေးအဲ့ဒါလို့သူကငါအပြစ်တွေရှိနေတာကိုဘေးကလူတွေမသိသေးခြင်းဘူးလို့သူအလိုဆိုးကြီးနဲ့တန်းတနေတော့လည်းပဲသူတန်းတတဲ့အတိုင်းဖြစ်ခြင်းလည်းဖြစ်မယ်မဖြစ်ခြင်းလည်းမဖြစ်ဘူးဘေးကတိမှာပေါ့ဗျာတိတဲ့အခါတွေကမရှိပေဘူးလားရှိတယ်အဲ့ဒါလို့ဘေးကတိသွားတော့ဟောငါအကြောင်းတွေသူများတိသွားပြီဆိုတော့စိတ်တူတယ်မကြည်နပ်ဘူးကိုမကောင်းတာသူများတိသွားတော့စိတ်တူတယ်မနှစ်သက်နိုင်ဘူးအေးအဲ့ဒါလို့ငါမကောင်းတာတွေကိုသူများမသိပါစေနဲ့ဆိုတဲ့အလိုဆိုးကြောင့်အဲ့ဒီအလိုဆိုးကြီးမပြည့်ဝတော့မကျေနပ်ဘူးမနှစ်သက်ဘူးအဲ့ဒါဟာစိတ်ရဲ့အညစ်အကြေးပဲတဲ့လူလောကကြီးမှာတော့အဲ့ဒါမျိုးတွေမရှိဘူးလားကိုယ့်အပြစ်တွေကိုကိုယ်ဘာလို့ထားကြတာလဲများသောအားဖြင့်ဖုံးထားကြတာတော့သူများမသိသေးခြင်းဘူးမတော်လို့တိသွားပြီဆိုရင်ရှက်တယ်ဟုတ်တာလုံတုံးကလှုပ်ထားပြီးတော့ဗာလဲရှက်တယ်မကျေနပ်ဘူးဟုတ်လားအဲ့ဒါဗာလဲစိတ်ရဲ့အညစ်အကြေးတွေပဲဒါနံပါတ်1เนาะနောက်အဲ့ဒီယဟန်ပဲငါမဲ့အဘတ်တွေတင့်နေတယ်အဘတ်တွေတင့်လို့ရှိရင်ယဟန်အချင်းချင်းမင်းဘာလို့ဒီဟာတွေလှုပ်တာလဲဒါမျိုးနောက်မလုံနဲ့လို့စောရဏခံရမှာဟုတ်လားဟိုစောရကတက်မယ်ပေါ့ဗျာလူလူနားလေအောင်ပြောရရင်အဲ့ဒါလို့အဘတ်တွေကိုကုစားရမယ်ပေါ့အဲ့လိုဆိုရင်သူကစဉ်းစားတယ်ငါကိုဘေးကယဟန်နာယဟန်တွေကဒီအပြစ်ကြီးရှိတာကိုတန်ခါပရိသတ်ကြားရဲမယ်များမပြောလိုက်ပါနဲ့စိတ်ကိုရလေးမှာနှစ်ယောက်သေးဟုတ်လားစိတ်ကိုရလေးဘယ်သူမှမသိသေးခြင်းဘူးဟိုမလွဲတာလို့သူများသိသွားလဲအများကြီးတော့ဗါလဲမသိသေးခြင်းဘူးအဲ့ဒါကောဗါလဲအလိုဆိုးပဲ
အဲ့ဒီအလိုဆန္ဒတွေကလည်းပြည့်ချင်မှပြည့်မှာပေါ့ပေးတတ်ကြတယ်လေပြောချင်ပြောမှာပေါ့ဗျာဟုတ်လားကို့အပြစ်တွေကိုပေးတတ်ကြတယ်လေပြောချင်ပြောမှာပဲအဲ့ဒါလိုပေးတတ်ကြတယ်ပြောတော့စိတ်တိုင်းမကြဘူးဒီကောင်လေးအလိုက်မသိဘူးငါ့ကိုပေးတတ်ကြတဲ့အချက်ခွဲတယ်ဟောလူတွေလည်းအဲ့လိုမလာဘူးလားနားတယ်အဲ့ဒီမှာစိတ်ထဲမှာမကျေနပ်ဘူးအမျက်ထွက်တယ်ဆိုတဲ့ကောပတရားမနှစ်သက်နိုင်ဘူးဆိုတဲ့အပစ်စရာတရားအဲ့ဒါစိတ်ရဲ့အညစ်အကြေးပဲတဲ့နှစ်ချက်ရှိပြီနော်နောက်တစ်ချက်ငါမှာအဘတ်တွေသင်နေတယ်အပြစ်တွေရှိနေတယ်အဲ့ဒါကိုမလွှဲတာမရှောင်တာလို့တိလို့ပေးသက်ကြတယ်မယ်စောရဏအောင်တော့ငါလို့အဘတ်သင်နေတဲ့သဘောတူတဲ့လူယဟန်တစ်ပါးကစောရဏရင်ကောင်းမှာဟုတ်ဆိုလိုတာကပေးသက်တို့ကိုသဘောပေါက်အောင်ပြောမယ်နော်ဦးစင်ကသူကလည်းဒီအပြစ်လှုပ်ထားတယ်ကိုကလည်းဒီအပြစ်လှုပ်ထားတယ်အပြစ်ရှိတဲ့လူအချင်းချင်းဆိုရင်သိပ်ရှက်စရာမရှိဘူးလေအတူတူနဲ့အနူနူပဲဟုတ်လားအဲ့ဒါလို့လူအချင်းချင်းပြောတယ်ဆိုရင်မင်းလည်းပါထုလဲငါလည်းပါထုလဲနေသာထိုင်သာရှိဟုတ်လားကိုကအပြစ်ရှိတယ်ဟိုကအပြစ်မရှိတဲ့လူကပြောမယ်ဆိုရင်ပူးပြီးတော့ရှက်စရာမကောင်းဘူးလားအဲ့ဒါကြောင့်အဲ့ဒီယဟန်ကအဲ့ဒါလိုတန်းတားလာငါအပြစ်ရှိတာကိုတကယ်လို့ပေးသက်ကြတယ်မယ်စောရဏာမယ်ဆိုရင်လည်းပဲငါလိုအာဘတ်အတူတူတင့်ထားတဲ့ပုဂ္ဂိုလ်အချင်းချင်းစောရဏာရင်တော့ကောင်းမှာလို့သူကစဉ်းစားတယ်တဲ့အဲ့ဒါလို့လည်းဖြစ်ချင်မှလည်းဖြစ်မှာမဖြစ်ချင်လည်းမဖြစ်ဘူးမဖြစ်လာတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလို့စိတ်တိုမယ်မနှစ်သက်ဘူးမကျေနပ်နိုင်ဘူးဟုတ်လားအဲ့ဒါဒီစိတ်ရဲ့အညစ်အကြေးပဲတဲ့လူတွေနဲ့လည်းပဲထိုက်သလောက်တွေဝိုက်ပြီးတော့ပြောမယ်ဆိုရင်လည်းသက်ဆိုင်အောင်ပြောလို့မရဘူးလားရတယ်လူတွေလည်းပဲကိုယ်အပြစ်လုပ်ထားတာကိုသူများမသိသေးခြင်းဘူးတီးအောင်တောင်မှအများကြီးမသိသေးခြင်းဘူးဟုတ်လားတကယ်လို့ရင်ဆိုင်ပြောကြပြီဆိုရင်ကိုလိုသူလိုအချင်းချင်းပြောရင်တော်သေးတယ်ဟောအဲ့ဒါလိုတန်းတရာတွေကအလိုဆန္ဒမပြည့်ဘူးဆိုရင်ဘာဖြစ်မလဲဒေါသတွေဖြစ်မယ်မကျေနပ်မှုတွေဖြစ်မယ်အဲ့ဒါဟာစိတ်ရဲပါလေအညစ်အကြေးတဲ့နောက်ပြောမှဟာတွေကပိုးတိုက်ဆိုင်နေဗျာအဲ့ဒါပါလဲဆိုတော့အဲ့ဒီယဟန်တစ်ပါးကဘလို့အောင့်မေ့လဲဘလို့သူ့မှာအလိုဆိုးတွေကရှိလဲဆိုတော့မြတ်စွာဘုရားကတရားဟောလို့ရှိရင်ငါ့နာမည်လေးကိုခေါ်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 ပြီးတော့ဟောရင်သိပ်ကောင်းမှာပဲလို့သူကအဲ့ဒါလိုဆန္ဒဖြစ်တဲ့ဟုတ်လားပေးတဲ့ကြားထဲမှာတရားဟောရင်ဘာတဲ့တော့သူ့နာမည်လေးကိုခေါ်ခေါ်ဟောရင်ကောင်းမှာငါ့နာမည်လေးပဲခေါ်ပြီးတော့ဟောပါစီတခြားသောပုဂ္ဂိုလ်တွေရဲ့နာမည်ကိုခေါ်ပြီးတော့မဟောပါစီနဲ့အဲ့ဒါလို့သူ့မှာဘာဖြစ်နေလဲအလိုဆန္ဒဖြစ်နေအဲ့ဒီအလိုဆန္ဒကပြည့်ခြင်းမှလည်းပြည့်မယ်ပြည့်ခြင်းလည်းပြည့်မယ်တခြားသောပုဂ္ဂိုလ်တွေရဲ့နာမည်ကိုခေါ်ပြီးတော့ဘုရားကဟောခြင်းလည်းဟောမှာပေါ့ဗျာသူတန်းတတဲ့အတိုင်းကံဒီကံမရပါမယ်လို့ဘယ်ပြောနိုင်မှာမလဲအဲ့ဒါလို့သူ့နာမည်ကိုမခေါ်ဘဲနဲ့တခြားသောပုဂ္ဂိုလ်ရဲ့နာမည်ကိုခေါ်ပြီးတော့ဟောတော့သူ့မှာစိတ်ထဲမှာမချမ်းမသာဖြစ်တယ်ဟုတ်လားစိတ်တိုင်းမကြံဖြစ်တယ်မကြည်မသာဖြစ်တယ်စိတ်အနှောင့်အယှက်ဖြစ်တယ်ငါငါငါနော်တခိုင်းဒီမိုင်းများဟုတ်လားအေးငါကလူကြားထဲမှာမဖြစ်ချင်တာတော့ထင်ရှားချင်တာကိုဗျအဲ့ဒီအလိုဆန္ဒကြီးမပြည့်တော့ကိုဖြစ်ချင်တဲ့အတိုင်းမဖြစ်တော့ဒေါသတွေမဖြစ်ဘူးလားမကျေနပ်မှုတွေမဖြစ်ဘူးလားအဲ့ဒီကောပအပစ္စယမကျေနပ်မှုမနှစ်သက်မှုဆိုတဲ့တရားဒီအဲ့ဒါစိတ်ရဲ့အညစ်အကြေးပဲတဲ့ပြောတတ်တယ်နော်ရှင်သာတိဗုဒ္ဓတာဟုတ်လားနောက်အဲ့ဒီယဟန်ကစဉ်းစားတယ်တဲ့ရွာတဲ့ကိုဆုံးခံသွားပြီဆိုတော့ယဟန်တွေကငါ့ကိုရှေ့ဆုံးကတင်ပြီးတော့သွားပါစီဟောပေးတယ်ရေကိုကဘာဖြစ်ချင်တော့ရှေ့ဆုံးကဖြစ်ချင်တာတဲ့အဲ့ဒါလို့ဖြစ်ချင်ပေမဲ့လို့ယဟန်တွေကသူ့ကိုရှေ့ဆုံးကထားချင်မှလည်းထားမှာပေါ့ဗျအဲ့ဒါလို့မထားတဲ့အခါကျတော့သူ့စိတ်ထဲမှာဘာဖြစ်မလို့မကျေနပ်မှုတွေမနှစ်သက်မှုတွေဖြစ်မယ်အဲ့ဒါစိတ်ရဲ့အညစ်အကြေးတဲ့ငါကိုသာလျင်ဆိုတဲ့ဒီစကားလေးဟာသိပြီးတော့လူကိုပူလောင်စေတာဗျဒါလေးကိုဂရုစိုက်စေချင်တာနော်ဦးဇင်းတို့ကဟုတ်လားဗါတဲ့တော့ငါကိုသာလျင်ဟုတ်လားငါရက်ကွက်ကိုသားလျင်ငါမြို့ကိုသားလျင်အဲ့ဒါတွေပါနိုင်ရင်တော့အဲ့ဒါစိတ်အင်ကြီးကြေးသေးကြပေါ့ဖြစ်တော့မှာပဲခုဆုံးခံသွားတာတောင်ဗားတဲ့တော့သူ့ကိုရှေ့ဆုံးကတင်ထားစေချင်တာတဲ့ဗျာအဲ့ဒါတွေဖြစ်မလာတော့သူဘာဖြစ်မတော့မကျေနပ်တာတွေမနှစ်သက်တာတွေဖြစ်မယ်အဲ့ဒါစိတ်ရဲ့အင်ကြီးအကြီးနောက်သူကဘာစဉ်းစားလဲဆိုတော့ဆုံးခံပြန်လာလို့စွန်းစားစီရမှာစွန်းစားကြပြီဆိုတော့ငါသားလျင်စွန်းဦးရေဦးနေရဦးကိုရချင်တယ်တဘာသောပုဂ္ဂိုလ်တွေဆွန်းဦးရေဦးနေရဦးကိုမရပါစေနဲ့အဲ့ဒါလို့သူ့မှာအလိုဆိုးဖြစ်တယ်အဲ့ဒါတွေကပြည့်ခြင်းမှလည်းပြည့်မယ်တကယ်လို့မပြည့်ခဲ့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်မလဲစိတ်အနှောင့်အယှက်ဖြစ်ပြီးတော့မကျေနပ်တာတွေမနှစ်သက်တာတွေဖြစ်မယ်အဲ့ဒါပါလဲစိတ်ရဲ့အညစ်အကြေးလူတွေမှာဒါမျိုးတွေမရှိဘူးလားရှိတယ်နေရတကမှငါးသားလျင်အရေးပါခြင်းတယ်ဟုတ်ရဲ့လားဗါတဲ့တော့ငါးသားလျင်အရေးပါခြင်းတယ်အဲ့ဒါအရေးပါရရင်တော့မသိတာဘူးကိစ္စမရှိဘူးပြုံပြုံပျော်ပျော်နဲ့နေတာပဲအရေးလည်းမပါရတော့ဘူးလဲဆိုရောနှုတ်ခမ်းတစူစူနဲ့
ဟုတ်လားမျက်စောင်းတထူထူနဲ့ဖြစ်လာတော့တာပဲအဲ့ဒါဘာဖြစ်နေတာတော့စိတ်ရဲ့အညစ်အကြေးတွေအဲ့ဒါအကုသိုလ်တွေနော်ငကြီးကြီးမိုက်များသူများအသက်တွေတန်နေမှာခိုးနေမှာအကုသိုလ်မဟုတ်ဘူးဟုတ်ရဲ့လားအေးအဲ့ဒီမှာရှင်သာရိပုတ္တရာဘာဆက်ပြောလဲဆိုတော့ငါရှင်တဲ့အဲ့ဒီယဟန်ကနောက်ထပ်ဘာတွေဆက်ပြီးတော့ဖြစ်လဲဆိုတော့စွန်းစားစီရမှာစွန်းစားကြပြီဆိုတော့အနုမောဒနာတရားကိုငါသာလျင်ဟောရရင်ကောင်းမှာဟောဖြစ်ချင်းမြန်ပြီနော်အနုမောဒနာတရားကိုဘာတဲ့တုံးငါသာလျင်ဟောခြင်းတယ်သူများဟောရင်သူမကြိုက်ဘူးအဲ့ဒီမှာဘယ်သူကကိုယ့်အလိုဆန္ဒတွေအမြဲတမ်းလိုက်နိုင်မှာမလဲဟုတ်လားအဲ့ဒါလို့သူ့အလိုဆန္ဒတွေမပြည့်ဘူးလဲဆိုရောမကျေနပ်မှုတွေမနှစ်သက်မှုတွေဖြစ်လာအဲ့ဒါစိတ်အညစ်အကြေးပဲတဲ့ငါကိုယ်သာလျင်ငါသာလျင်ဟောအခုငါသာလျင်ဖြစ်လာပြီနော်အေးတရားဟောရင်လေငါသာလျင်ဟောခြင်းနေတဲ့ဟုတ်လားငါမဟောရရင်မကျေနပ်ဘူးဟုတ်လားဆက်ပြီးတော့သူပါစဉ်းစားလဲဆိုတော့ဩယဟန်တွေကပူဇော်ကြတယ်မျက်နှိုးကြတယ်ဂယုစိုက်ကြတယ်ဆိုရင်လေငါကိုယ်သာလျင်ပူဇော်ကြပါသည်မျက်နှိုးကြပါသည်ဂယုစိုက်ကြပါစီဟောယဟန်မတွေကပူဇော်ကြပြီဂယုစိုက်ကြပြီဆိုရင်လေငါကိုယ်သာလျင်တက္ကကြီးတွေကဂယုစိုက်ပြီဆိုရင်လေငါကိုယ်သာလျင်တက္ကမကြီးတွေကဂယုစိုက်ပြီပူဇော်ကြပြီဆိုရင်လေငါကိုယ်သာလျင်သူကငါးကိုကြီးဘ ਹੁ ပြုနေဒါလေးတက္ကະကမအပေါင်းသူတော်ကောင်းတို့ဂယုဆိုင်ပြရမယ်နော်တတိထားခဲ့ရမယ်နော်သူကဘာကိုပဲဘ ਹੁ ပြုထားတယ်ငါးကိုပဲဂယုဆိုင်နေတယ်ငါးကပဲအရေးကြီးဆုံးငါးသီးသာလျင်အဓိကအကြဆုံးဟုတ်လားအဲ့တော့ငါးကိုသာလျင်ပူဇော်ကြပါသည်မျက်နှိုးကြပါသည်အလေးထားကြပါစီပိဋကရဲ့အခါခသိန်းဖြစ်နိုင်မှာမလားအေးဖြစ်ချင်တဲ့အခါလည်းဖြစ်မယ်ဗောဟုတ်လားအဲ့ဒါလို့မဖြစ်တဲ့အခါမှာ तू မခံစားရပြီဘူးလားခံစားရပြီအဲ့ဒါလို့မကျေနပ်မှုတွေမနှစ်သက်မှုတွေဒီပင်လေအဲ့ဒါစိတ်ရပါလေအညစ်အကြေးပဲတဲ့နောက်တော့သူကဘယ်လောက်ထိစဉ်းစားလဲဆိုတော့အဲ့ဒီယဟန်ကဒါအညစ်အကြေးတွေကိုပြောနေတာနော်အေးယဟန်နေယဟန်မတွေမျက်နှိုးတာပူဇော်တာတွေငါကိုယ်သာလင်ပူဇော်ပါလို့ဒီလောက်တင် तू မကပဲနဲ့တကယ်လို့သင်္ကန်းအကောင်းနေရမယ်ဆိုရင်လေငါသာလင်ရပါစီဟောလာပြီနော်တခိုင်းဒီမိုက်များနော်ဆုံးကောင်းကောင်းလေးတွေဆိုရင်လေငါသာလင်ဖုံးပေးခြင်းတယ်။နေရကောင်းလေးတွေကြောင်းကောင်းကောင်းလေးတွေဆိုရင်လေငါသာလင်ရခြင်းတယ်။ဆေးပစ္စည်းကောင်းကောင်းဆိုရင်လေငါသာလင်ရခြင်းတယ်။ကျန်တဲ့ပုဂ္ဂိုလ်တွေငါလောက်ကောင်းကောင်းမရကြပါစေနဲ့။ပိဋကရဲ့အခါခသိန်းဖြစ်နိုင်မှာမလား။မဖြစ်နိုင်ဘူး။အဲ့ဒါလိုမျိုးပစ္စည်းလေးပါအမွန်အမြတ်တွေကိုလည်းပဲငါသာလင်ရခြင်းတယ်။ဂယုစိုက်တော့လည်းပဲငါကိုယ်သာလင်ဂယုစိုက်စေခြင်းတယ်။အဲ့တော့ဒီတရားထဲမှာတော့ငါသံနေကြီးထက်နေတာပဲဒီကိစ္စမိုက်များเนาะအဖြစ်များတာလေးတွေဦးဇင်းတို့ပြောနေတာเนาะငါကိုယ်သာလျင်ငါသာလျင်ဟောဘေးကမျက်နှိုးကြပြီဆိုတော့ငါကိုယ်သာလျင်မျက်နှိုးကြပါစီအဓိကကြတဲ့အလုပ်တွေလုပ်ရမယ်ဆိုတော့ငါသာလျင်လုပ်ရပါစီဒါမှသူထင်ပေါ်မှာကိုဗျာဟုတ်လားအဲ့ဒါလိုမျိုးငါဇွဲတွေတိတ်အားကြီးပြီးတော့အတ္တကိုဗဟုပြုတဲ့အတွေးတွေအလိုဇူးတွေကြောင့်အဲ့ဒီအလိုဆန္ဒတွေမပြည့်တဲ့အခါမှာစိတ်ထဲမှာမကျေနပ်မှုတွေမနှစ်သက်မှုတွေဖြစ်လာလို့ရှိရင်အဲ့ဒါဒီပင်နဲ့စိတ်ရဲ့အညစ်အကြေးပါပဲတဲ့မိသက်ကြီးကောင်းလားတရားလူတွေမှာဒါမျိုးတွေမရှိဘူးလားလူတွေမှာဆိုတော့သူများကိုမျက်လုံးတွေရှောက်လှဲ့မကြည့်နဲ့ကို့မှာတော့ဒါမျိုးတွေမရှိဘူးလားရှိတာပေါ့သိရှိတာပေါ့နော်တခါကြီးမိုက်များရက်ွက်ထဲမှာလည်းရှိတယ်ရုပ်စွာဆုံးကို့မိသားစုထဲမှာတောင်ရှိတယ်ငါအရေးကြီးဆုံးဟုတ်လားသားသမီးတွေလည်းငငယ်တွေကသာခံစားရတယ်ငါကိုယ်သာလည်းမိဘတွေကချစ်ပါစီထင်တယ်နော်ဟောအကူကိုငါတဲ့ပိုးချစ်တယ်လို့ညီကထင်တယ်ညီကလည်းဟောငါညီလေးကိုအမေကပိုးချစ်တယ်ကိုကြီးရချင်တာဟင်းတကကြီးဒီမိုက်မြအဲ့လိုကိုကြီးရချင်တဲ့တွေကအမြဲတမ်းကြီးရပါမလားမရတဲ့အခါဘလို့ဖြစ်မလဲဟာအဲ့ဒီမှာမနာလိုတာတွေကဝန်တူတာကြီးကစိတ်ရဲ့အညစ်ကြီးတွေအကုန်လုံးရှုပ်ကုန်တာဒါကြောင့်ငါကိုအခြေခံတဲ့အတွေးတွေဟာတိတ်ဆက်ဆုပ်เสียကောင်းတယ်သဘောပေါက်ရဲ့လားအဲ့ဒီမှာရှင်သာရိပုတ္တရာကဘာဆက်ဟောတုံးဆိုတော့ဒါလေးကပိုးတောင်ကောင်းသေးတယ်ဗျာဦးစင်ကပိုးကြိုက်သေးတယ်ဘာပြောလဲဆိုတော့ငါရှင်တဲ့ယဟန်တပါးပါးဟာအဲ့ဒါလို့စိတ်ရဲ့အညစ်အကြေးငါသာလျင်ငါကိုယ်သာစဉ်ဆိုတဲ့အလိုဆိုးတွေနဲ့အဲ့ဒီအလိုဆိုးတွေမပြည့်ဝလို့စိတ်ထဲမှာအညစ်အကြေးတွေပေးနေတယ်ဆိုရင်အဲ့ဒီယဟန်ကဟုတ်လားဆုံးခံစားမယ်ဆိုကြပါစို့ပန်းတကူသင်္ကန်းတွေဆောင်းမယ်ဆိုကြပါစို့ဒူတင်တွေဆောင်းတာနော်ဟုတ်လားဟမ်တောချောင်းမှာနေတယ်ဆိုကြပါစို့တုတ်တန်ထဲမှာနေတယ်ဆိုကြပါစို့အမြင်ကတော့သိပ်ကောင်းတာပဲဟုတ်လားဆုံးခံစားတယ်ပန်းတကူသင်္ကန်းတွေဝတ်တယ်အကျင့်မြတ်တွေကိုကျင့်နေတယ်ပေါ့ဗျာဟုတ်လားသို့တော်စိတ်ထဲမှာတော့ဘာတွေရှိနေလဲအညစ်အကြေးတွေရှိနေတယ်အဲ့ဒါကိုဘေးကရန်တွေကမတည်ဘူးမဟုတ်ဘူးတိတ်တိတာပေါ့တဲ့အများကြီးတိတာပေါ့ဟုတ်လားတိတဲ့အတွက်ကြောင့်သူအပြင်းမန်းကဘာတွေပဲလှုပ်ပြနေနေ
သူရဲ့အတွင်းမှာအဲ့ဒီစိတ်အညစ်အကြေးတွေရှိတဲ့အတွက်ကြောင့်မယုံသေးနိုင်ဘူးမလေးစားနိုင်ဘူးမမြတ်နိုးနိုင်ဘူးမပူဇော်နိုင်ဘူးတဲ့ဒီမျိုးတောင်ပြောတယ်တန်ဖိုးမထားဘူးပေါ့ဆိုလိုတာကတို့အပေါ်ယံကဘာဒူတွေနေဆောင်ပြလို့နေနေစိတ်ထဲမှာအညစ်အကြေးတွေရှိတာကိုတိနေတဲ့အတွက်ကြောင့်ဘာလဲတော့မယုံသေးနိုင်ဘူးမလေးစားနိုင်ဘူးမမြတ်နိုးနိုင်ဘူးမပူဇော်နိုင်ဘူးဒါလူတိုင်းရဲ
beda. Jika kali itu biang wen ni orang dah tada, jika kali nak kuat, ada pertama tak kuat hegu, kui gang bau pisi, mui gang bau pisi, bau sogu nan thong ni lagu, teh, jika kali kado nan xian biang wen ni lah, betul lah, ada aku bawa nan xian biang wen ni dek jika kali ni, oh, oh bido, ini dah lapa dek peju kali ni si, si bido lesong tua pi, betul lah, amienga gang lah, amienga do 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 gang ni, betul lah, ada ni jado, pun bido jido, ha. บาปเสียตัวเลยนักของกูนักกูจะขาดเรื่องเลี้ยงบีโร่อีเมดันสักสองตัวเลยเป็นได้ยังไงนู่นไหนมาบ้างล่ะมันยังไงนู่นไหนกูเป็นได้ดูลูโลกอะไรมาช้าบีโร่ดูได้บาสีเนาะลูรีอ่ะป่วยยังอ่ะตัวเองเป็นบาดีเป็นลูกยานี่นี่อ่ะตัวเองก็งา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 คุณอาดงอาบีโร่งาดาลียังสุดเลยสิ่งเด็ดเนี่ยลูไม่บีโร่อันนี้จีดีบีนี่เด็ดสิ่งมีเนี่ยน่าสวยเนาะพามาดัมบูไม่ใช่บู ย่าอะไรเดออุบมามะกาวมูลากาวเน่กาวเน่เนาะเด็กอายุใหม่เนี่ยเอ๊ยยังฮันดะว่ากันเด้อเอ็ดลูมหัวผู้เด้งาโกดานีงาโกดานีสุราดีงาดานีสุเรอตุยดีไม่ใช่สิ่งยี่จีอิมิตันตันเชนเน่สิ่งยี่จีตันเชนเป็นเมลูปันกูดูเรียนเล่มสามมูโตจังมาเล่มหนีบูฮุลายวานีน่ามาเวดลูเวนีราเวฮุล่ะเอชงคันบีโดเล่มสามบุกัดเดชงซาไลดาเวดาบีเมลูตเรียนต้องบอกเชนเชนตีเด ดูเรนี่สองปีเดียวมีมีเดียวตัวนี้แรงกว่าไม่ยูโดเลยเว้ตู้สิทธิ์เหรอตีผิวเส้นเนี่ยตู้สิกลีก็ตีหลับไปเลยอันนี้จีกินเนี่ยด้วยเจ้าหลับเลยสุดาโกตีเนี่ยด้วยเจ้าแต่เรนต้องบอกเลยก้าชูตีจ้าเลยลีจ้าจ้าเลยเมียนูจ้าเลยปูโจจ้าเลยอุบมาจีกว่ากลีคุณอาดงก็ตั้งแต่เส้นเส้นจีกว่ากลีเฮ้ยล่ะเทเรียมาเดี๋ยวเดี๋ยวไม่เห็นเลยมวยใจนี่อะไรกูเทปีเดียวแล้วสองตัวอันปีเลยพูดจีโร่โอ้จีกว่ากลีก็เลยเมียนูเสี
kaumula, kaumne, dajau ngasienu, anyi eji makinye, abye manga belu nindi, belau pehlare, be bio bio, sai anyi eji makinlu, sai daji ga, mahla wu shulu shi, mianu zia, mishi ba bu, abye manga belu be pshin nindi, sai anyi eji kembiro, sai tagli diga, lare suyen do, imedam mianu zia kaumne, pide kule kujin sa ji ba, elu lumiu wu tuyen, mianu bula, mianu ma. No, say in Yiji Makimu, say in Yiji, they two laves, so you know, Mamia no naibu. And I go pay that to what the Popo Yame. Nga leve to Miago, say in Yiji, two yam, Mamia no nainalu. Nama, say in Yiji, two nia to Mia leve, Miano naimam, ho ho. Ho yala. The Vado do ma say in Yiji, kini, and Hamia no nainalu. Nama, say in Yiji, kini, so you know, to Mia leve, Miano ma. เอ็ดลูกส่วนใหญ่สิ่งยี่จีกินยี่เนี่ยสิ่งที่ปูปีโดมาเป้าปีบูละเป้าไม่เอ็ดอะไรด้วยจีเวปีโดที่จะกางกูพิโรดานอ๋อถ้าจะเอาเดียกองเสียงกูกับลูดัดทาร์ละสิทาร์ละมามีนูจัดดีเดหูยละสิทาร์มันละยังมามีนูไหนมูหูยละเอ็ดลูกเสียนารีบูดระกาเสียมามากุลังกูพิโรเสียมามากุลังกันดีกงไม่รีพิโรบางทีเดป้าพิโรเลยสุดอ่ะงาเสียนเนี่ย งาตะขาดงาสงงานตัวเราเองเดี๋ยวงาสงงานส่วนใหญ่เจ้าเอริเองอ่ะตมิดีสุดเลยเลดมาเสียกันเลดมาเล่นนี่เลยเด็ดตาเรียกว่าคบเชื่อปีโรยุ่ยปีโรเลดมาเล่นนี่ละเอร่าอันนั้นมาเป็นจุ๊ชีเลยสุดอ่ะปันดูสุดเลยปันดูสุดเลยบอกกูยัดตาเชื่อเด็ดแต่กระดงอ่ะเอรินามาเย็นเอริแต่กระดงอ่ะเลดูว่าเนื้อกูว่าเลดมาเสียบวกกันละล่ะเสียจีนี่นะตุสิทธิ์เมย์โอ้ตมิดีกัน ที่เด็ดตาเลี้ยงกูที่น่ากันเนี่ยมีเงินเลี้ยงไปด้วยที่ลูกเลี้ยงคบไปเลยเนาะฮู้ล่ะอาการอาสวยเดี๋ยวลูกไปด้วยอีเมดังกองเนี่ยปงสังเลี้ยงมาไอ้ที่ได้เลี้ยงเลี้ยงตีกองมาลูกตัวก็เลดมาเสียบวกกันลาดาสุดอ่ะน่าเลยเด็ดดิน่าเลยเด็ดตัวก็ไอ้เด็กที่เส้นสายนี่ต้องสีดีเด็ดแต่มีดีก็ตู้เส้นสายกูตีเด็ดได้ไม่เปล่าตัวก็เลยจวนจีเนี่ยเลดมาเสียสุดอ่ะไอ้ที่ได้เลี้ยงไปช่วยชาเลยเด็ดลูกชาเลยเด็ดไอ้
ငါစဉ်းစားထားတာလေဒီတိုင်းစဉ်းစားထားတာမင်းဒီတိုင်းလောက်တာအံ့ဩတယ်သူကပြောတာအဲ့ဒါကိုဘယ်သူကကြားတော့ရှင်မာမောက္ကလံကြားတာအဲ့ဒီမှာရှင်မာမောက္ကလံကအဲ့ဒီဥပမာလေးကိုပြောပြတာရှင်သာရိပုတ္တရာကိုငါရှင်တဲ့သင်ကလည်းအခုအိမတန်ဆိုးတဲ့အလိုဆိုးနဲ့ပြည့်စုံတဲ့အညီအကျေးထူတဲ့ယဟန်နေရဲ့စိတ်ကိုနှင်းစိတ်နဲ့သိပြီးတော့ဒေသနာတော်ဒီဥတော်ဓမ္မကြီးနဲ့မကောင်းတာတွေကိုရွေးချလ
ဒီနေ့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 ဒ
အခြေတဝန့်ပြရင်ငါသာလျှင်ဒါကိုအခြေခံပြီးတော့တွေးလေသမျှအညစ်အကြေးတွေထူကြလိမ့်မယ်ဟုတ်ရလားဒါကြောင့်ငါကိုသာလျှင်ဆိုတဲ့အတွေးတွေကိုလျှော့ရမယ်ငါသာလျှင်ဆိုတဲ့အတွေးတွေအလိုဆန္ဒတွေကိုလျှော့ရမယ်အဲ့ဒါမှသာလျှင်မိမိတို့ရဲ့စိတ်ဓာတ်ကလေးတွေဟာအည်အသွေးဘာဖြစ်လာမလို့မြင့်လာမှာဗျဟုတ်ရလားအေးကျွန်တော်တရားဘယ်နှပိုင်းရှိသွားပြီနှစ်ပိုင်းရှိသွားပြီအဲ့တော့ဒီအညစ်အကြေးတွေပြီးရင်ပြီးသလောက်တန်ဖို့နေတယ်ဒီအညစ်အကြေးတွေကင်းရင်ကင်းသလောက်တန်ဖို့ကြီးတယ်အဲ့ဒါကိုသဘောပေါက်ကြတယ်နော်အဲ့လိုဆိုလို့ရှိရင်ဒီအညစ်အကြေးတွေကင်းဝေးအောင်တန့်ရှင်းအောင်စင်ကြယ်အောင်တနည်းအားဖြင့်မိမိတို့ရဲ့စိတ်ထားလေးတွေလှအောင်ဘယ်ပုံဘယ်နည်းစူးစမ်းကြမလဲဆိုတဲ့တရားရဲ့တတိယပိုင်းကိုသွားရအောင်နော်အဲ့ဒါကြတော့ဦးဇင်းတို့အင်္ဂုတ္တပါဠိတော်တတကနိဗ္ဗာန်မှာလာရှိတဲ့သစိတ်တသုတ်တံကိုဦးဇင်းတို့အခြေခံပြီးတော့ပြောကြည့်ဟုတ်လားအဲ့ဒီသုတ်တံကတော့မြတ်စွာဘုရားဟောပါတယ်မြတ်စွာဘုရားကယဟန်တော်တွေကိုခြေသားတို့တဲ့သူတစ်ပါးစိတ်ကိုမလိမ္မာမကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်ကိုလိမ္မာကျွမ်းကျင်အောင်လုပ်ရမယ်တဲ့သူများစိတ်တွေဘာတွေဖြစ်နေတယ်ဆိုတာကိုတကယ်တမ်းကတော့ဒကာမတို့ဦးဇင်းတို့တွေဟာကိုယ်စိတ်နဲ့ပိုင်းခြားပြီးတော့မြင်နိုင်သိနိုင်ပါသလားမသိနိုင်ဘူးသူတစ်ပါးစိတ်ဖြစ်ပုံကိုမလိမ္မာမကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာကိုယ်စိတ်ဘာတွေဖြစ်နေတယ်လဲဆိုတာကိုလိမ္မာကျွမ်းကျင်အောင်ကိုယ်စိတ်ကိုဆင်ခြင်ရမယ်ကြည်ရမယ်နော်ကိုယ်စိတ်ကိုဘာလို့ရမယ်ဆင်ခြင်ရမယ်ကြည်ရမယ်တဲ့ဥပမာဘာနဲ့တူလဲဆိုလို့ရှိအမျိုးကောင်းသမီးလေးအမျိုးကောင်းသားလေးငယ်ငယ်ရွယ်ရွယ်လှကျင်ပကျင်တဲ့အရွယ်ရေမိုးချိုဖီးလိမ်ပြင်းစင်ပြီးတော့ဘယ်ရှိမှရက်မှတော့မှန်ရှိမှရက်မှဘောဗျဟုတ်လားရှေးတုန်းကတော့တန်ရှင်းကြည်လင်းတဲ့ကြေးမုံသို့မဟုတ်ငြိမ်တဲ့ရေခွက်နော်ကိုယ့်ရဲ့မျက်နှာရိပ်ကိုကြည့်မှာပေါ့နော်ခုခေတ်ဆိုရင်တော့မှန်ပေါ့ဟုတ်လားအဲ့ဒီမှန်ရှိမှရက်ပြီးတော့ကိုယ့်ရဲ့မျက်နှာပေါ်မှာအညစ်အကြေးတွေမတင့်တယ်တာတွေရှိနေမယ်ဆိုရင်အဲ့ဒါတွေကိုဖယ်ရှားဖြစ်မယ်ဟုတ်လားပြီးတော့တင့်တယ်တယ်တန်ရှင်းတယ်ဆိုလို့ရှိရင်တော့ကြည့်ပြီးတော့ဩမဆိုးဘူးပဲလို့ဝမ်းမြောက်ဝမ်းသာဖြစ်မှာပေါ့ဟုတ်လားအဲ့ဒါလိုပဲကိုယ်စိတ်ကိုကိုယ်သိအောင်ကြည့်ရမယ်ဘလို့ကြည့်ရမှာလဲဆိုတော့မြတ်စွာဘုရားကဒေသနာတော်ကိုအခြေခံကစပြီးတော့ပြောတယ်ကိုယ်စိတ်ကိုဆင်ញင်ရမယ်ကိုယ်စိတ်ကိုဆင်ញင်တာဟာသိပြီးတော့အကျိုးကြီးတယ်တဲ့ငါဟာသူများပစ္စည်းတွေကိုမတရားရကျင်နေတဲ့သူများဥစ္စာတွေငါဥစ္စာဖြစ်ရင်ကောင်းမှာပဲလို့တွေးတွေးနေတဲ့အဘိဇ္ဇာတရားတွေအများကြီးများရှိနေသလားဟုတ်လားစဉ်းစားရမှာနော်ပြီးတော့ကိုအဲ့ဒီအဘိဇ္ဇာတွေနည်းနည်းများရှိနေသလားမရှိပဲမြန်နေသလားဟုတ်လားပြီးတော့စိတ်တွေမှာပြင်းမာတဲ့ဒေါသတွေပျက်စီးတဲ့စိတ်တွေမြန်ဖြစ်နေသလားတန်ရှင်းတဲ့မပျက်စီးတဲ့စိတ်တွေမြန်ဖြစ်နေသလားနှိမ့်ကြတဲ့စိတ်တွေဖြစ်နေသလားမြင့်မြတ်တဲ့စိတ်တွေဖြစ်နေသလားလို့ကိုယ့်ရဲ့စိတ်ကိုဘာတွေဖြစ်နေသလဲဆိုတာကိုမလိုရမလဲစဉ်းစားရမယ်ဆင်ញင်ရမယ်အတူချုပ်ပြောရရင်တော့ငါမှာကောင်းတဲ့စိတ်တွေဖြစ်နေသလားဒါမှမဟုတ်မကောင်းတဲ့စိတ်တွေဖြစ်နေသလားလို့ဘာလို့ရမလဲစဉ်းစားရမယ်ဆင်ញင်ရမယ်အဲ့ဒါလို့စဉ်းစားဆင်ញင်လိုက်လို့ဩမကောင်းတဲ့စိတ်တွေတော်တော်ဖြစ်နေသကိုလို့လူဆိုတာကိုလိမ်လို့မရဘူးเนาะမကောင်းတဲ့စိတ်တွေဖြစ်နေတယ်မကောင်းတဲ့စိတ်တွေအဖြစ်များနေတယ်လို့သိတယ်ဆိုလို့ရှိရင်တဲ့အဲ့ဒီမကောင်းတဲ့စိတ်တွေကိုဖယ်ဖို့ကြိုးစားရမယ်တဲ့ဘလောက်ထိလုံးလဝရိယပြင်းပြင်းထန်ထန်ကြိုးစားရမှာလဲဆိုလို့ရှိကောင်းကိုမီးလောင်တဲ့ပုဂ္ဂိုလ်ဟာအဲ့ဒီမီးကိုငိမ့်ဖို့ကြိုးစားတဲ့ဝရိယမျိုးလို့ထားရမေးတဲ့အင်ကြီးကိုမီးလောင်တယ်ဝတ်ထားတဲ့အင်ကြီးကိုမီးလောင်တယ်
အဲ့ဒီမိကိုငြိမ်းဖို့ကြိုးစားတဲ့ဝရိယမျိုးနဲ့မကောင်းတာတွေတွေ့လာပြီဆိုရင်ဖယ်ဖို့မလုပ်ရမယ်ကြိုးစားရမယ်ဒီဥပမာလေးကိုပိဋကတ်တို့ထပ်ပြီးတော့ပြောချင်တယ်နော်ပိဋကတ်တို့ခေါင်းမီးလောင်ပြီဆိုရင်ကြံတဲ့အရေးကြီးတဲ့အလုပ်တွေဘလောက်ပဲရှိပါတယ်ပြောပြောဘယ်ဟာအရင်လုပ်မှလဲခေါင်းမီးလောင်တာကိုအရင်နေငြိမ်းမှာပဲဘလောက်ပဲအရေးကြီးပါတယ်ပြောပြောသူ့လောက်အရေးကြီးတဲ့အလုပ်အဲ့ဒီချိန်မှာမရှိတာသိကြတယ်အင်ကြီးကိုမီးလောင်နေတယ်ဆိုရင်လဲကြံတာအသာထားဟုတ်လားဒါငြိမ်းပြီးမှကြံတာကိုဆက်လုပ်ရဥပမာပေးတာမကောင်းဘူးလားကောင်းတယ်အဲ့လိုမိမိစိတ်ကိုမိမိစဉ်းစားဆင်ခြင်လိုက်လို့မကောင်းတာတွေတွေ့ခဲ့မယ်ဆိုရင်အဲ့ဒါကိုဖယ်ရှားဖို့အတွက်အဲ့လိုမျိုးလုံးလဝရိယနဲ့ကြိုးစားရမယ်တကယ်လို့ကိုယ့်ရဲ့စိတ်ကိုစဉ်းစားလိုက်တယ်အော်အညစ်အကြေးတွေပြောပါလောက်အောင်မရှိပါဘူးလို့သိခဲ့မယ်ဆိုရင်တော့အော်ငါဘဝလေးအရာတော်လေးဆိုဟုတ်လားငါကျင့်တတ်เสียရကောင်းတယ်နှိမ့်သက်เสียရကောင်းတယ်လို့ဝမ်းမြောက်ဝမ်းသာစိတ်ကလေးနဲ့အဲ့ဒီအခြေအနေလေးကိုတီးပြီးတော့ကောင်းတဲ့ကောင်းအောင်အာသဝတရားကုန်အောင်ကြိုးစားရမယ်တဲ့ဟုတ်ရဲ့လားအေးဒါကိုမြတ်စွာဘုရားသစိတ်တုတ်တန်ဆိုပြီးတော့ဦးဇင်းတို့အကျေတဝန့်ဟောပါတယ်အဲ့ဒီမှာယဟန်တို့ကိုယ်စိတ်ကိုစဉ်းစားဆင်ခြင်တဲ့ပိစ္ဆဝကနာတရားဟာကြီးပွားချမ်းသာလိုချင်တဲ့ပုဂ္ဂိုလ်တွေအတွက်အလွန်အကျိုးကျေးဇူးများတယ်လို့မြတ်စွာဘုရားအဲ့လိုဟောတယ်ဟုတ်လားအဲ့ဒါကိုဦးဇင်းတို့ချမ်းမြေ့စွာဘုရားကြီးကလင်္ကာလေးစီထားတယ်ဗျအဲ့ဒီလင်္ကာလေးထဲမှာမှတ်သားစရာလေးတွေလည်းပါတဲ့အတွက်ကြောင့်ဦးဇင်းတို့ကြံတဲ့အချိန်မှာအဲ့ဒီလင်္ကာလေးကိုရှင်းပြီးတော့တရားနေကုန်းပိုင်းကိုဒါလေးကိုပြောချင်တာဟုတ်လားတန်ရှင်းကြည်လင်းကြည်မုံပြင်ဝဲတင်းသွင်းယူပါလှမလှကိုနေညာမရွေးကြည်စစ်စေး၍ရင်ချေးမှဲ့ပြောက်ဝဲချံပေါက်နဲ့ညှင်းပြောက်တင်းတိတ်ဖူအကျိတ်ကိုစေသိမ့်ဖေရှားပမာလာသူမြတ်ဗျာဗုဒ္ဓဟောညွန်ပြသည်ဓမ္မကြည်လင်ကြည်မုံပြင်ဝဲတင်းသွင်းမနစိတ်အလှကိုနေညာမရွေးတင်းစစ်စေလောညစ်ကြီးကိလေတွေ့ခဲ့ပေသော၆ထွေနီးဖြင့်ပျောက်စေလွဲ့မှမလင့်မကြာသင်္ခန္ဓာသည်ချမ်းသာဖုံးလိပ်မှန်စွာသည်လို့ပထမလင်္ကာကိုဆရာကြီးကအဲ့လိုစီတယ်ဟုတ်လားလူလင်မျိုးလေးလုံမျိုးလေးဟာမှန်ကိုကြည့်ပြီးတော့မကောင်းတာတွေတွေ့ခဲ့လို့ရှင်ဖေရှားပြီးတော့ကောင်းတာတွေတွေ့တော့ဝမ်းမြောက်ပြီးတော့နေသလိုမျိုးဖရာရဲ့တရားတော်ဒီဟုသောမှန်ကြီးကိုထောင်းပြီးတော့ကိုယ့်ရဲ့စိတ်ကိုမလိုရမလဲရှင်ញင်ရမေးတဲ့ဆရာကြီးကဟုတ်လားတန်ရှင်ကြည်လင်းကြည်မုံပြင်ဝဲတင်းသွင်းယူပါလှမလှကိုနေညာမရွေးကြည်စစ်စေ၍ရင်ချေးမှဲ့ပြောက်ဝဲချံပေါက်နဲ့ညင်းမြောက်တင်းတိတ်ဖူအကျိတ်ကိုစေသိမ့်ဖေရှားပမာလာသူဥပမာမကောင်းဘူးလားကောင်းတယ်မြတ်ဖရာဗုဒ္ဓဟောညွန်ပြသည့်ဓမ္မကြည်လင်ကြည်မုံပြင်ဝဲဗာကြည်မုံတရားဒီဟုသောကြည်မုံမြတ်ဖရာဗုဒ္ဓဟောညွန်ပြသည့်ဓမ္မကြည်လင်ကြည်မုံပြင်ဝဲသင်သွင်းမနစိတ်အလှကိုကိုယ့်ရဲ့စိတ်ကလေးလှမလှဆိုတာကိုတရားဒီဟုသောမှန်ကိုထောင်ပြီးတော့ဘာလို့ရမယ်ကြည်ရမယ်တဲ့သင်သွင်းမနစိတ်အလှကိုနေညာမဲ့၍တင်စစ်ရှိလောညစ်ကြေးကိလေတွေ့ခဲ့ပေသောကြည်လိုက်လို့အညစ်အကြေးတွေပေးနေတာကိုမြင်ခဲ့မယ်ဆိုလို့ရှိရင်တဲ့၆ထွေနီးဖြင့်ပျောက်စေလွဲ့မှမလင့်မကြားသင်္ခန္ဓာသည်ချမ်းသာဖုံးလိပ်မှန်စွာသည်နီး၆ရက်နဲ့အဲ့ဒီအညစ်အကြေးကိုဖယ်ရမယ်တဲ့နီးဘယ်နှစ်ရက်၆ရက်တဲ့အဲ့ဒါလဲဆရာကြီးကဒေသနာတော်တည်တည်ကိုအမိပြုတ်ပြီးတော့ဒီလင်္ကာလေးတွေကိုစီတာပါအထူးသဖြင့်တော့ဒါသစိတ်တသုတ်တံကိုအမိပြုတ်ပြီးတော့စီထားတာအဲ့ဒီမှာအညစ်အကြေး6ရက်ကိုဆရာတော်ကြီးကဘလို့ဆက်ပြီးတော့လင်္ကာဆက်စီတယ်လေဆိုလို့ရှိရင်အဲ့ဒါလေးကိုဦးဇင်းတို့အဓိကထားပြောချင်တာနော်ဒါတရားရဲ့အဓိကတော့ချက်ကြတဲ့အပိုင်းကိုရောက်လာပြီဟုတ်လားမဲသည့်စိတ်ကိုဖြူစေလိုသောဒီကစကိုယ့်ရဲ့မတန်ရှင်းမစင်ကြယ်တဲ့မဲနေတဲ့စိတ်ကိုပါလဲဖြူစေလိုလို့ရှိရင်တဲ့မဲသည့်စိတ်ကိုဖြူစေလိုသောထိုးထိုးအာယုံညင်မျိုးစုံနဲ့မကြုံတွေ့စီမမွေ့စီပဲပြောင်းလေဖုံဖုံကောင်းအာယုံဒီနီးတွေပေးနေတာเนาะဆရာကြီးကနီး6ရက်ဆိုတာကိုသူစပြောနေတာဟုတ်လားမဲသည့်စိတ်ကိုဖြူစေလိုသောထိုးထိုးအာယုံညင်မျိုးစုံနဲ့မကြုံတွေ့စီမမွေ့စီပဲပြောင်းလေဖုံဖုံကောင်းအာယုံဒီနူးလုံးပတိညံချိန်ညှိ၍ပူပီမေတ္တာတမထာနဲ့ပွားရာဝိပတ်နီး6ရက်တွင်တင့်မြတ်ရာတုံဖြူစိတ်ဖုံသည်တယ်လုံးချမ်းသာလိမ့်မည်ဒီလို့အဲ့ဒါသူကအဖြေကလေးပေးထားနီး6ရက်ကိုဒါဦးဇင်းတို့ကြံတဲ့အချိန်ကလေးမှာရှင်းသွားမယ်နော်ဒီကကြီးမိုက်မြတ်
แม้ที่สิ่งกูผิวสีลู่ดอทูทูอายุยืมยูจงเนี่ยมาจงด้วยสิมันมวยสีเบ้เด้สิ่งลี้กูผิวเด่นผิวจริงเนี่ยสุลุ่ยสิ่งที่สิ่งกูเนี่ยอ๋อที่นี่อาเปียนชาวกันยืจีส่วนมันมุบบอบยังโตดาอันยืจีมงดีมูนาจีมูรีบอบยังมันจีนมูรีบอบเอ็ดรู้สิ่งยันยืจีดีกูผิดบอบสีไหนเนี่ยตัวนั้นไม่สุดเลยเต็นเดเรอายุ ปฏิกันไม่สุดเลยไม่จีนนับไปอายุเอริอายุนี่เนี่ยมีมีเนี่ยมาด้วยอ๋อเช่นชาวยามีสิเนาะกูว่าใส่ดูได้ได้รู้สูรุ่ยเช่นโดนทำพิเศษอายุกูชาวยามีเนาะโดนทำพิเศษอายุนี่มาพิเศษอ๋อจุดเด่นบีร้องพิเศษท่ายามีอ๋อปีวิดาลีบีอ๋อมียามบีอ๋อลูกเมย์ลูกเด็กก็ได้คาลิสโชว์ละโดยเช่นไม่จีนนับได้ก็พิเศษละล่ะลิสูรุ่งละก็โดนทำจีเด็บบุกหัวโดนทำมาพิเศษอ๋ออายุนี่กูจุดเด่นบีร้อง สิ่งที่ฉันบีโร่เสียงมันท่าเดิมมั้งล่ะเสียงท่าเดิมเนี่ยเปล่าเฮ้ยล่ะเออรบกวนได้ยังอาจีเดบุกุรียังก็ได้อาจีเดบุกุรีส่วนเนี่ยเต้นเดเรอายุงก็ไม่ด้วยอังบาลุยามเลยเชียงยามีเอริเต้นเดเรอายุนี่กูเป็นกูก็มาใจเดเจกูก็ได้กูมาเชียงในมือส่วนยังชาวกันเด็กก็ปูบีโร่จีลามาปอเฮ้ยล่ะเออได้ยังตัวก็ทูทูอายุยืมยูจงเนี่ยมันจงด้วยสิมันมวยสิเวมันจงอังบาลุยามเลยเชียงยามี แต่แกรู้มันรวยแล้วรู้จงแล้วไปชงแล้วไปช่วยเลยเด็กมันจะมวยสิเวเนี่ยเปียงลีพงบงก้องอาโยงดีเด็กก้องเนี่ยอาโยงดีดีกว่าเปียงยามไปยาอาโยงเดียอาโยงเมดาอาโยงอะไรรู้ดีดีบ่เนาะใส่ก้องนั่นลุงก้องดีดีกว่าพิเศษเลยอาโยงดีกว่าพารุเบียมเลยเปียงยามีนี่ชาวยากูอดีตสิเนี่ยนะเนาะเมื่อที่ใส่กูพิเศษเลยเราต้องทุกทุกอาโยงยิ้มยูจงเนี่ยมันจงด้วยสิมันมวยสิเว ปียงลีพงบงก้องอาโยงดีนูลงบดีมยันเชยนี่ยี่ห้อที่รูปเช่นนี้เด็กกิสระสิจีเนี่ยเด็กกิสระอันนี้จีเด็ดเด่นเด็กกิสระอยากก็โดนทำเช่นนี้เด็กกิสระเอาน่ากูนูลงบดีลงยันเนี่ยเส้นสามาเลยงาดีสิจีเช่นนี้ละเด็กเขาเก่งนั่นละงาด้วยคู่เล่มาเก่งไหนบุน้องเล่มาเก่งไหนบุงาดีรู้จีเช่นนี้ละงาด้วยเลยจูมิชิบุตุเมียด้วยเล่มาจูมิชิบุงาด้วยปูลองเจ้า ตุ้มยาด้วยปูลองเจ้าตะเคียนส่วนยังก้องเนี่ยสิกลีดิบใช่ไหมงาเล่คุยอ๋อน้องยกก้องเมย์ตุลวานเล่ก้องยาลิเมย์ลูกที่ลูกอันนี้จีดีเย่ชูนัยจวงกูอันนู้นลงไปตีลงบาลอยามเลยเส้นสายามเมย์เลยเอาน่าเล่ไปก้องยี่เจ้าเมย์หนอเด็กไอ้ที่ไม่เมียสิสิผิวยี่เจ้าเมย์เฮ้ยล่ะยังสวาพยากรอหูอุจิโนดุยดานาวิเดกาตุดามาฮอดฮาราเลชิวาเย่คุณน้าเจ้าเนี่ยปูกูฮาลี ตัวยังน้องกูเสบขึ้นในวันเดียวเว้นไม่สูรุ่ยเฉยทบูจีในวันเนี่ยหลังพี่มาบ่หลีกวันในวันเนี่ยหลังพี่มาบ่ป้าพี่รู้เลยถ้ากูเว้นสารุ่ยเฉยเลี้ยงเงินไปเฉยเนี่ยตัวเนี่ยพี่ต้องได้บีดอ่ะไม่พี่ไม่นั่นตัวป้าพี่มาดูไม่มาบ่พี่เอาล่ะถ้าตัวบีดอ่ะมาสาดเนี่ยเสียเฮ้ยล่ะแล้วมีสวาบีอุปมาบีดอ่ะล่ะมาเก่าเนี่ยดุยดีมาเก่าเนี่ยสิเด็ดดีฮะเอ็ดลูมีกูจูเนี่ยเด็ดด้วยเด็ดจังไม่พาลูถ้ากูเส้
ုးဟုတ်လားကိုယ့်ရဲ့စိတ်ထဲမှာလည်းပဲမကောင်းတဲ့သဘောတွေမဖြစ်အောင်ဘာလို့ရမှာလဲတားရမယ်ဒါမှသာလျှင်ကိုယ့်အတွက်ဟိုဒုက္ခတွေကဝေးမှာပေါ့ဟုတ်ရဲ့လားအေးဒါကြောင့်သူကအဲ့ဒီနီးလေးကိုပြောတာဒူဒူအာယုံညင်မျိုးစုံနဲ့မကြုံတွေ့စီမမွေ့စီပဲပြောင်းလေဖုံဖုံကောင်းအာယုံဒီနူးလုံးပတိညံချိန်ညှိ၍ညံနဲ့စဉ်းစားပါတဲ့ဟုတ်လားဒါကဥစဉ်တို့အခြေခံစဉ်းစားတဲ့အချက်ကလေးတွေနော်တရားကိုတကယ်ကြိုးစားနေတာမဟုတ်ဟုတ်လားအခြေခံစဉ်းစားတာဒါပေမဲ့ဒီစဉ်းစားတာလေးကလည်းပဲအင်မတန်အကျိုးရှိပါတယ်ဟုတ်ရဲ့လားကောင်းရဲ့လားမကောင်းဘူးလားအကျိုးရှိမှလားအကျိုးမေ့မှလားပူလောင်သံပူလောင်ချောင်းလားငြိမ်းချမ်းချောင်းလားမစဉ်းစားတဲ့ဘူးလားစဉ်းစားတဲ့နေဘာလို့ဖြစ်နေတာလဲမစဉ်းစားတဲ့ဘူးလားစဉ်းစားတဲ့နေသုံးနည်းရှိသွားပြီနော်ဒူဒူအာယုံညင်မျိုးစုံနဲ့မကြုံတွေ့စေမမွေ့စေပဲပြောင်းလေဖုံဖုံကောင်းအာယုံဒီနူးလုံးပတိညံချိန်ညှိ၍ပူပြီးမေတ္တာဟောနောက်ထပ်နီးတနည်းပြောထားတယ်ဘာလို့ရမလဲမေတ္တာပို့ရမင်းတဲ့ဥစဉ်ကမေတ္တာပို့တယ်ဆိုတဲ့စကားထက်မေတ္တာပွားတယ်ဆိုတဲ့စကားလေးကိုပိုကြိုက်တယ်ဟုတ်လားမေတ္တာကိုဘာလို့ရမလဲပွားရမင်းပိတဲ့မေတ္တာကိုဘာလို့ရမလဲပွားရမင်းပွားတယ်ဆိုတာမရှိဘဲနဲ့ပွားလို့ရမလားရှိအောင်ရင်လုပ်ပြီးတော့မှအဲ့ဒီပုံစံဒူလေးတွေကိုအများကြီးဖြစ်အောင်ထပ်ပြီးတော့ပွားရမှာအဲ့တော့မေတ္တာဆိုတာဘာလဲပိတဲ့တို့ရင်နည်းနည်းလေးတော့ပြောခြင်းသေးတယ်ဗျ
No? Mida sura. Alung no tadawari aboma. Kongju chanagu lulara. Alung no tadawari ye. Kongju ne chanagu lulara. Tadda kong dwazi china. Chana dwazi china. Pama dibi mabao. Hola. Tabando tadawari alungu. Tadda me kong dwazi china. Chana dwazi china. Maluevu no tanda shishim jidali pipu. Maluevu ya. Hindi kayu maim ya. Elo dumia boma kong di china si. Chana di china si gili. Tanda shishim shi on. Balu piuzu piutu ya de lesuro. Kukuku ishin kong di china li. Tajo jenga di dema. Kukuku ishin jidabu ya melu. Menyon jabu la. Nyon jaya li. Ngadi biyan kemasi. No? Ngadi jamaji kaumasi. Ngadi si chana basi. Edelu kukuku jidabu ya. Hoyala, Adi Bian Gimazi, Jamaji, Gomazi, Chanavas. A chicken tali don't just win a long lobby. No Bian Gimbido, Jamavazi, Chanavazi. Edelu, Gugu, Mida, Buba, Miado, Babsila, Lesuro. Nabalo Chana, Genele, Sura Ligo, Nenet of Paula. Nabalo Chana, Genele, Sura, the Bobola. Oh, the Bado Tadwari, Lebalo Chana, Genyam, Le Sura Ligo, the Bobola. Edelu, the Bobolaro. Oh, the Lord don't chana jinjara, chana jabasi. Oh, yida liga lulu gugu babshilara, eh? Shilara, yeah. Hola, Tajam beda bound to the hondo. Mimi ye sema, and ye a jidi, beni dago, mien lu, nan shinjin, la bajin, the swing, eddy mida line, choose I am. Alono tadawari. Be yam, pama do jabasi, eh? No, Alono tadawari. The kegu jama ye kong yabasi, mapobian yabasi, eh? Alung no tadawari, say tema de ke, gujiji lene e genya, shijavazi, say chana javazi. Edelum yida, puava, mialai. Edelumiae, a june, chana, go lulani, da go yida, lupioge, no? Edim yida, zigliri, go touchi de lele, mimi dandama, chipboni, on baluyamale, puambido, shuyama. Edelubuan yida zigliri, the zipshi de, not the cartabido, puali de alung no tadawari, jama javazi, chana javazi, be and gemazi. Now tata zi yare. Now tata zi yare. Tata biro mjidari bwabwa lalo mjidari bapshi lamadu. Mya lama. Mjidari bapshi lamadu. Mya lama. Arago mibidu wa chusa jayama. Ho yala. Ado alung tadawari ye aboma. Dilu aju lulare si. Chana di jene si diwo. Mibidu wa bwala on mya la on chusa lu. Mjidari yare du ne de ne kutandama. Pshilabi sulu si. Pangwenjin ule mjaji jaykata vevya. No? Kuku ringa roti jabo chana de timi dajau. Hola, imedan ejan bido, imedan kauna velo. No got the power of joya la on dom yidaha kauna de. No, the guy in my yada will let do it. Kanzalu ya on chuzaji. Pama kayen alamaho. No? Yida liga, chigan liga or shibida. Dudo, elangu, mabuare a dwejau. Tidi da la matin shave shenida. Elangu bama mialu, miala ye. Kuku rangle, ejane. Ku ingu petama uswa titame. ကိုအင်္ဂါလူတွေကိုကိုတိမယ်ဒီလူတော်တော်အေးချမ်းနေပြီဆိုနော်ပြီးတော့ကိုဘဝင်းကျင်ကိုရက်ွက်အကုန်တိမယ်ဦးဇင်းတို့ပိတ္တကြီးကြားဖို့ပါတယ်ဗျာသူဝနာသာမယေမေတ္တာအာကြီးတော့လေအဲ့ဒီသူဝနာသာမတော်ထဲမှာနေတဲ့အဲ့ဒီနာတဝိုက်မှာရှိတယ်ကြားတွေကလည်းပဲဒီသမင်လေးတွေယုံလေးတွေကိုတတ်ချင်တဲ့ဒေါသမရှိဘူးသမင်လေးတွေယုံလေးတွေကလည်းဒီကြားတွေချင်းတွေကိုကြောက်တယ်ဆိုတဲ့စုံနေတဲ့ဒေါ
ကိုယ်ရဲ့စိတ်ထဲမှာလည်းပဲမကောင်းတဲ့သဘောတွေမဖြစ်အောင်ဘာလို့ရမှာလဲ။အဲ့တော့ဒကာသမားတို့ဦးဇင်းတို့တွေကလည်းအလောက်ကြီးမဖြစ်အောင်တော့မှာအနေဆုံးကိုယ်အိမ်ကလူလေးတွေလောက်အေးချမ်းအောင်တော့ပွားတဲ့နယ်လို့ထင်တယ်။ဟုတ်ရဲ့လား။အေးလက်တွေကတော့ကိုယ်ကိုယ်တိုင်အေးချမ်းမယ်နော်။အေးအဲ့ဒါလိုမေတ္တာကိုအများကြီးပွားလို့ရှိရင်တော်ရုံတန်ရုံစိတ်တူစရာကိုယ်စိတ်ကို တူစီမှာမဟုတ်ဘူးဒေါသဖြစ်စီမှာမဟုတ်ဘူးခုတကယ်မှတော့ဦးဇင်းတို့တွေကထိကနေရှိရင်စိတ်ကတိုးနေပြီဟာမစိတ်တူစရာတွေကြီးမြင်နေရတယ်စိတ်တူစရာတွေကြီးကြားနေရတယ်လို့ထင်ကောင်းထင်လိမ့်မယ်နော်လောကကြီးကပြင်လို့မရဘူးနော်သိပြီတော့ဟုတ်လားပြင်လို့ရရင်အနေငယ်မြပဲကိုယ်စိတ်တိုင်းကြပြင်လို့ရမလားမရပါဘူးသူတို့နေခြင်းတို့နေကြတာဖြစ်ခြင်းတို့ဖြစ်နေတာလောကကြီးကဟုတ်လားကိုယ်အိမ်ကလူတွေကလည်းသူသ
ကိုယ်စိတ်ကမတွေ့တဲ့အခါကျတော့ထိခနဲ့ရှိရင်ဘာဖြစ်တော့ဒေါသတွေဖြစ်တယ်မကျင့်တတ်တာတွေဖြစ်တယ်စိတ်အငြိအကြီးတွေဖြစ်တာပေါ့
အဲ့တော့မေတ္တာကိုပွားပါများလို့မေတ္တာတွေများလာပြီဆိုရင်တော်ယုံတန်ယုံမကျင်တတ်စရာကကိုယ်စိတ်ကိုဒေါသမဖြစ်စေဘူးเนาะအဲ့တော့ဘာဖြစ်လဲဆိုတော့တတ္တဝါတွေကိုမေတ္တာတရားအာကြည့်တဲ့ပုဂ္ဂိုလ်ကဘယ်လိုမြင်လဲဆိုတော့ချစ်စရာတွေလို့မြင်တာဗျခုတကမှတော့ဦးဇင်းတို့တွေကချစ်စရာလို့မြင်တဲ့အခါလဲမြင်တယ်များသောအားဖြင့်တော့မကျင်တဲ့စရာမုန်းစရာလို့ပဲမြင်တာများတယ်အမြင်ဆိုတာလေ ပဝင်းကျင်ပေါ်မှာကြီးမူတည်တာမဟုတ်ဘူးကိုယ်ပေါ်မှာလည်းမူတည်တယ်ဟုတ်လားအခုတကမှတော့ဦးဇင်းတို့ပုထုဇဉ်အကျမ်းသားတွေကတော့မုန်းစရာတွေ့ရင်မုန်းစရာလို့မြင်တာပဲချစ်စရာတွေ့ရင်ချစ်စရာလို့မြင်တာပဲဒါဘာမှမသိမစမ်းဘူးနော်ဒါပေမဲ့သူတော်ကောင်းတွေအကြသူတော်ကောင်းတွေကြတော့အဲ့လိုမဟုတ်ဘူးမုန်းစရာတွေ့တော့သူတို့ကမုန်းစရာလို့မမြင်ဘူးအဲ့ဒီဥစ္စာဟောဆိုကြပါစို့ဗျာဦးဇင်းနည်း
ဘာလို့ကရုဏာရှင်ဖြစ်ရလဲဆိုတော့အကုန်လုံးသိတာကိုဒီတတ္တဝါတွေဘလောက်ပဲဆိုပါတယ်ပြောပြောဟုတ်လားဒီခန္ဓာကိုယ်ကြီးကတဖြည်းဖြည်းနဲ့အိုမင်းယိုယွင်းပြီးတော့အနာရောဂါတွေနှိပ်စက်ပြီးတော့မသေးခြင်းမဲနဲ့သေးကြရမှာနောက်ထပ်ဘဝတစ်ခုထပ်ရမယ်လောကဓာတ်ဤကိုယဉ်ဆိုင်လှုပ်လှုပ်ရှားရှားအနာလည်းမနေရဘူးဒီလိုနဲ့လှုပ်ရင်းကိုင်းရင်းနဲ့ပြီးတော့မသေးခြင်းမဲနဲ့သေးကြရမ
ตีเลยอกงตีเลยเลยตนาเลยเลยเว้ยคุณเดี๋ยวกันมาดูอุจินุว่าลูชิ้นยันตีบีโดมาตนาเด็บบาลูมาตนาด่าเลยสุดอ่ะจ้องสูมามาตีเว้ยกูเนี่ยเฮ้ยล่ะเมื่อสัปดาห์ยังเอ็มยังมาอ่ะรอบลาวเผยสูดอนเนี่ยปุ๊กกูเว็บชิบชิเอร่าตนาเดียบเว้ยปูดองตนาเนี่ยตนาเลยอุ้มเว้ยปูดองมาปูบอกเลยแทนดูท่าน่ะบ่เฮ้ยล่ะโอ้สูดเลยลูกอะไรดีสูดอะไรยาบีเนี่ยตัวมาจากกันมาเว้ยเบลีว่ามาเสียงยี่ดีขยันมา โหตีปีเราจีเจเลยยาสูบมือจีจูนันจ้าเราเดียยาสูบมือจีก็จูนันท่าเลยยาสูบตอนจูนันจ้าขยันนี่มาตนาเสียมาเก่ามูละไอ้อะไรอุบมาได้ไหมเนาะไอ้เด็กสูรุระก็ยาสูบพยายามก็รอโลกาจีก็เป็นลมเย็นเลยตนาเสียลมเย็นเลยตัวอากงตีระกูไอ้เด็กมีนสูระลูรีบอมาจีมูดีระกูกูบอมาเลยมูดีเลยเนาะลูรีก็มองเสียลูสูได้ตัวเราวันนี้จะเรามองเสียลูมันมีมั้ย ตัวดูมองเสียก็ตุกันหน้าไปเลยกูว่าชี้เสียลูกไปมีเนี่ยตัวมีแต่อาจีระกูเฮ้ยล่ะคุณดูรูมยามยาจ้าดูรูมยี่ดาอามจีบูดูตาเดียดีอาจีเดียสุดล่ะชี้เสียก็หน้ากูดังตัวว่าชี้เสียลูกไปเที่ยวมูมองเสียลูกเที่ยนะตัวสิเที่ยวไปตัวที่มีอายุห้าปีลูกพี่เนี่ยรู้มองเสียลูกเที่ยนเนี่ยส่วนจะมาจูโหดีพังกว่ากลีกูแต่การมาดูกันมีเนาะเต็มยูบอกเปล่าดีพังกว่าดีพังกว่าเปล่าเนาะอุ้งงามมีเนาะเต็มยูบอกจูบกันมาขายนี่ว่ามีเนี่ยอะไรบอ
ဇုဘောမှာမူတည်တာတော့မြင်တဲ့လူဘောမှာမူတည်တာဒါကြောင့်မေတ္တာတရားကိုအများကြီးကြိုးစားပြီးတော့ပွားထားမယ်ဆိုရင်လောကကြီးမှာမုန်းစရာလူမရှိဘူးမုန်းစရာမကောင်းလို့မမုန်းတာလားမဟုတ်ဘူးမမုန်းတဲ့လူမမုန်းတာခုတကမှာတို့ဦးဇင်းတို့တွေကမုန်းစရာကောင်းလို့မုန်းတာတဲ့မုန်းတာကြီးကိုအကျင့်ပါနေလို့ကိုမုန်းနေတာရှင်းလားဦးဇင်းပြောတာမုန်းစရာကောင်းတဲ့လောက်လဲကောင်းမှာရဲ့သို့တော့ မုန်းစရာကောင်းတာကနည်းနည်းမုန်းရင်လို့ကိုမုန်းနေတာတွေကများများလူတွေမှာအဆိုးကောင်းဆိုတာကတော့ဒွန်တွဲနေတာခြေစရာကောင်းတာတွေလည်းအများကြီးရှိပါတယ်ဗျဟုတ်လားသို့တော့မေတ္တာနဲ့ပတ်သက်ပြီးတော့ဒါဦးဇင်းကပြောခြင်းလုံးလို့ပြောလိုက်တာနော်အေးဒါကြောင့်ကိုယ့်ရဲ့စိတ်ကိုမေတ္တာတရားတွေနဲ့ထုံမွှန်းထားမယ်ဆိုရင်စိတ်ထဲမှာအညစ်အကြေးတွေမကင်းမိဘူးလားကင်းမယ်ဒါကြောင့်လောကကြီးကိုချစ်သောမျက်လုံးဖြင့်
ลีลีบ่าวเวจิงกาเมียนูลีลีกูกูกูเลเมียนูลีลีเนียทัยยาดาเอริจามะเนตาราชีดาเฮียล่ะอีเมดิสิกูผิวสีลูดอทูทูอายุเนี่ยมิวซุงเนี่ยมะจงตุ้ยสีมะมุ่ยสีเวปียงลีผงบงกองอายุดี นูลงไปดิญญ์เชนี่ปูบีเมดาที่ย่อมตัวบีเนาะปูบีเมดาตมะท่านเนี่ยตมะท่านนี่เราดูเสพเยอะเลยนี่กะนี่ชาวยาเทกะตมะท่านจะโดนนี่บ้างกูมีอาชีพส่งตัวบีเป็นตัวจ้าบุบาร์เรอนาบานารูฮัลล่ะเบเบทวีกระไดนูฮัลล่ะกระไดนี่ชีเมอโนตันดีเรชีเมฮัลล่ะ ตมะท่าบาวนาเรียมยาจิไม่ชีบูล่ะชีเดพยาโกเนโกอายุมจูเมเดียโกเนโกอายุมจูเมตังกาโกมิมิเยสาวดีทาเรตีลาโกมิมิปิวทาเร ลูดันทาเร สาฆะโก
ဟိုနတ်ပြည်မှာရှိတဲ့နတ်သားနတ်သမီးတွေဟာကောင်းတာတွေလုပ်လို့နတ်သားနတ်သမီးဖြစ်တာငါမှလည်းပဲနတ်ပြည်ကိုရောက်စေနိုင်တဲ့ကောင်းတဲ့ကံတွေရှိတယ်လို့နတ်သားနတ်သမီးတွေကိုတတ်တည်ထားပြီးတော့ဒေဝတာနှုတ်တတိဆိုတာကိုမရှိဘူးလားရှိတယ်အဲ့ဒါလည်းပါလေသမထအဲ့ဒါလို့သမထဘောင်းအများကြီးရှိတယ်ကိုကြိုက်တဲ့ကိုစိတ်နဲ့ကိုင်ကြီးတဲ့သမထကိုကြိုးစားပေါ့နော်အဲ့ဒါဒီလေပဲစိတ်ထားလှ
ဒီမှာဒီလိုအာယုံညင်မျိုးဆုံးနဲ့မကြုံတွေ့စေမမွေ့စေပဲပြောင်းလေဖုံဖုံကောင်းအာယုံဒီနုလုံးပတိဉဏ်ချင်းညီ၍ပို့ပြီးမေတ္တာတမထာနှင့်ပွားရာဝိပ္ပနီချောင်ရွံ့တင်းမြရာတုံဖြူစိတ်ဖုံဒီတလုံးချမ်းသာလိမ့်မည်တည်းနောက်ဆုံးနေ့ကတော့ဝိပဿနာဟုတ်လားနောက်ဆုံးနေ့ကပါလဲဝိပဿနာဝိပဿနာဆိုတာအထူးတူအပြားပြားမြင်အောင်ကြည့်တဲ့အသိဉာဏ်ကို ဝိပဿနာလို့ခေါ်တာအဲ့ဒီအသိဉာဏ်လေးတွေအများကြီးဖြစ်အောင်ပွားတာကိုဝိပဿနာရှုတယ်ဝိပဿနာကမ္မဋ္ဌာန်းစီးပြန်းတယ်လို့ဆိုတာခုတကမတို့ဦးဇင်းတို့မြင်ရုံမြင်စဉ်ကတော့ငါတို့တပါးယောက်ျားမိန်းမဒီလိုအစင်းတွေကိုမြင်တယ်သူ့ရဲ့တကက်နက်နက်နဲနဲသူ့လက္ခဏာဆိုင်အောင်မမြင်ဘူးပေါ့ဗျာဟုတ်လားဝိပဿနာကြတော့အဲ့ဒါလိုမဟုတ်ဘူးမြင်တိုင်းကြားတိုင်းထိတိုင်းတည်တိုင်းဟုတ်လားဖြစ
ngaro aboyan miena bo. Hola, aboyan miena re ma nyan miena ma ba bo. Tuga miena ya shira mien doa la be, dabe bagri mien lo ne bagri asengu mien doa la be. Bama te biro tu cha re kisha ma ho. Wibadana jaro, tu du cha ya go tuga miena. Belu miena le so do, lekana sai on miena. Bide belu miena? Lekana sai on miena. Ado di yok diya na diya so de, tinkata diya diya lekana ga pa le so do. Memyejian sure, anisa lekana, senyejian sure, doka lekana, asume yajian, mabainta yin, tu ajong alio swap, shipbo nija jian sure, anada lekana, lekana banabale, tuma, eri lekana ti sai on, mien lu, wibadana nyan lu kora. Hola, dajao, tinkada diarigu, mienai, mienai, shuna diarigu, tidai, tidai, lu miyamale, memyevu lu miyame. Shinye re lo miyame. Nidara ma shivu ma sopai mu lo miyame. Hola, ma miyera gu miyye ao ngalo lo miyame. Shinye ra gu chanda ao ngalo lo miyame. Tu da bo du saan biro, tu lan du doa ni ra. Hola, edo lo miyong ha bhamma uin biro swa lo miyame. Hola, pshibo ni ra jika pshin ni ra be. Pshidwa ro le pshidwa ra be. Ko ma pshi ao le lo lo miyame. Ma pshi ao le lo lo miyame. A jang shi ni te yuiro. ပြက်လဲပြက်နေမယ်ဒီတိုင်းမကြည့်နေရတာပဲဟုတ်လားတခါကြီးမိုက်မြဟိုကန်စိန်ဥဒ္ဓဟာရအကြောင်းတရားတွေကိုတော့ပြုပြင်လို့ရတာပေါ့ဗျာရသလောက်တော့ရတာပေါ့ဟုတ်လားသို့တော့ပြက်သွားတာကိုမပြက်အောင်တော့မရဘူးဆင်းရဲနေတာချမ်းသာအောင်တော့လုပ်လို့မရဘူးအပေါ်ယံလေးပဲလုပ်လို့ရမယ်ကောင်းကင်နေတယ်မကိုက်ချင်ဘူးစေစားလိုက်မယ်ပျောက်သွားမယ်ပေါ့အပေါ်ယံလေးပြုပြင်ပြောင်းလဲတာလေးတော့ရမှာပေါ့နော်အေးဒါ
ဟုတ်လားစေတနာတွေကောင်းအောင်လုပ်မယ်ဟုတ်လားစေတနာတွေကောင်းအောင်လုပ်မယ်အဲ့ဒါဆိုမိမိရဲ့ရုပ်တရားလည်းပဲကြည်လင်ပြီးတော့ကျမကြီးတွေလည်းကောင်းမလားနိုင်ဘူးလားကောင်းလာနိုင်နေအဲ့ဒါလိုပဲဥဒုပိုင်းအာဟာရပိုင်းဆိုင်ရာအကုန်လုံးဟိုမြတ်သောအကျင့်ကိုကျင့်နိုင်ရည်အတွက်ရည်ရွယ်ပြီးတော့ကံစိတ်ဥဒုအာဟာရအကြောင်းတရားတွေကိုမိမိတို့ကကောင်းကောင်းပြင်လိုက်မယ်ဆိုရင်လည်းပြင်လို့ရတဲ
ြစ်ပြီးတော့ပြက်နေတာကြီးကိုမပြက်အောင်လုပ်လို့ရလားမရဘူးဒါဖះရလဲဒါလို့မရဘူးမဖြစ်ပေါ်လာတဲ့ပျက်စီးသွားတယ်အခုအတန်နေဥစဉ်ပါဇက်ကထွက်နေတယ်မိအောင်ဖမ်းလို့မရဘူးနောက်ပြီးတူတူဘယ်ရောက်တော့မှမသိဘူးပျောက်သွားတာပဲပြက်သွားတာပဲနောက်ထပ်ဖြစ်ပေါ်လာတာတွေလည်းဒီပုံစံတိုင်းပျောက်သွားအောင်မှာပဲနော်အဲ့တော့ဘဝဆိုတာဘာလဲဆိုတော့မြင်နေတာတွေကြားနေတာတွေထိနေတာတွေသိနေတာတွေဒါတွေကိုဘာခေါ်တာတော့ဘဝပဲခေါ်တာပဲမဟုတ်လားဟင်အခုလဲဓာတွေပဲရှိတာငကိုတုံးကလဲဓာတွေကိုပဲဖျက်သန်းခဲ့တာပဲเนาะငကိုတုံးကလဲဓာတွေပဲတွေ့ကြုံပြီးတော့ဓာတွေနဲ့ပဲနေလာတာနောင်ရောဘာတွေဖြစ်မှာလဲဓာမျိုးတွေပဲဖြစ်မှာပဲအဲ့ဒီဖြစ်ပေါ်လာတဲ့တရားမှန်သမျှသည်ပျက်စီးသွားတာကြီးပဲဟုတ်လားပျက်စီးသွားတဲ့အတွေ့အကြုံဆင်းရဲတွေကြီးပဲအဲ့ဒီပျက်စီးတာတွေဆင်းရဲတာတွေကိုမပျက်စီးအောင်ချမ်းသာအောင်လုပ်မရတဲ့အတွေ့အကြုံ
tu da bo tu song ni de tiya mya be lo tu ru ye da bo da ba wa lakkhana ba ne che le tong che a ri lakkhana tong che ko myin le so lo shin ba kho me vipadana nyan da jao myin nai cha nai thi nai ti nai sa nai nan nai di lakkhana tong che ko ti aung chu sa pi do ni me so yin no da vipadana de ya wa mya de lo kho de a do ni ba ne yet do 6 yan mae di sait ko phyu de lo do Toto ayong nyi miu zong ne ma chong tui si ma mui si pe piang li phong mong kong ayong di. Nu long pa di nyan che nyi vi po bi mit da tam ta ne pwa ya wi pa ni chao ya. Da cham yi sro ji ji ge re leng ha. Ho ya la. Patama pa inga vari piolai de. Anyi a ji na miu si va re. Yau anyi a ji ye. Sai anyi a ji ye. Yau anyi a ji de. Sai anyi a ji ga po a ji ji de a tui chao. Say in ye ji guda, uza baby ro, si jova. Say in ye ji kin ye kin the lao, tambu chivare. Dali go bioida, no? Say in ye ji kin ye kin the lao, tambu chivare. Radia yapitama vai. Dudia vainjaro. Say in ye ji sura, bari le lu. Shinari buddha kudom ya ji ye nyan no jao. The kalamaru uzinu di kumi yabula, shari. Say in ye ji ga, shinari buddha be shurong abyo dole. A do chola ye. Nga go da le yin nga da le yin da ji ka to to nait set de no de ga yi mai mya ho la nga go da le yin nga da le yin di lu a twi de ne a lu zu de shi ni me so yin do di a lu zu de ma pi lu sait ye ma jin na chin ma nit tet chin ko pa apisya de ya de ha a nyi ji de be di a nyi ji de shi ni de ywe di a nyi ji de mya ni me so yin pyin mae yut sin in ga de blaw phe tin de tin de Abhiyan bhanga blau phe miyam yate amu yari piya piya. Pasuga ma yute ma le maho phu, leza ma le maho phu, miyanu ma le maho phu, puso ma le maho. Ho la? Anye ji mashibu soyan no. Piyambe yukbain khana koga blu phe pshin ni. Ho la? Along to pavun jenga yute ja me, leza ja me, miyanu ja me, puso ja me. Daga ujino deya ya dudiya bhaim po. Ho la? Da jau anye ji kin ong jota ja me suro. Ni bhani ya le, chao ya, maan chi da lu miu lu miya swa piyama ho bu la. Ho re, ato ni chao ya te ga, nim ya de ni ne, mimiro ya se gu. Ni chao ya lung a jungwe ne, no de gai di mai miya. A ka a leo swa, tu chi ne tu bo piya, ho la, ato lu miu chu za biro, mimiro ya se gu. A nye ji kien ang, loo na yin, loo na yin na loo, mimiro ya se ta di, la ma la bi bu la, la la me. Saitha-yin, la-yin, la-ta-lao, miyanu, jya-ba-li-me, ho-ya-la. Ta-chang, usinu, diya-kao-sing-a-ba-de. Saitha, la-ma, miyanu, jya-di, lu-dang, jya-jin-de, di-ya-la-gali, ho-la. Jya-jin-de, su-yin-pa-lu-ya-me. Saitha, la-ao, ju-za-jya-ya-me. Ta-chang, usinu, di-ta-na-lo-ma-la-re, ni-ma-la-ma-no, ju-bi-ro, pita-pa-ng-tu-ra-kao-no, mi-mi-ru-ya-si-ta-gali-ri-gu, la-ba-ao. Chosa nanya de poku di pshicha bhaasi lo ujindo sanab ju yin ne. Ujindo ya diya gu mjita po bhiro song taja ya aung. Danna yin ne minne ne se taong cho dhavi. Ho la? Pahadu taba mingala rakhandu taba diwada taba bhuda nuva vinatara dukhi pahantu di. Pahadu taba mingala rakhandu taba diwada taba dhamma nuva vinatara dukhi pahantu di. Pawadu taba mingala rakhandu taba diwada taba tanga nuva vinatara dukhi pawantu di. Di dhumma gantindiyana bita bhangtura gaundu sada alunta tattva nandaru a. Taba mingala loki lakudata kaunsutamya mingala vavati pawadu kaunswa madhvipshitam ujava siddhari. Taba diwada mimiru khana gumam saunchani ja gundanda. Mimiro ima saunjan nija gondo na mimiro tatana mimiro kawama saunjan nija gondo. Namyana gauna baundu ka lewe. Rekhandu kaunswa madhvi saunshauta munainyava siddhari. Tava buddha nubha vina. Kinga walu desu manga puyeno mujare. Sududu tapa vyashinkuram yadu yadu deso anubo dodu jangalakao. Tava dhamma nubha vina. Meliram puliram nipam priyadiyo swato siram todhiyadom yadu yadu diso anubo dodo yang lakao. Tava tanga nubha vina.
ကတန်လေးရောက်ပလက်တန်လေးရောက်ဆိုတော့ရှင်ရောက်တော်ရိယတန်ခါရှင်မြတ်တို့နဲ့တကွာတီလာကုန်သမားဒီကုန်ပညာကုန်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတန်ခါရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတီဇောဝနုဘောဒေါ်တို့ကြောင့်၎င်းတရားနေုံညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း